ကျမနဲ့အတူဓမ္မရာဇဝင်သဒ္ဒဋ္ဌဆောင်အခန်းကြီး73အငယ်14ရာနေ19ကိုအတူတကွဖတ်ရအောင်ထိုအခါအေလိရှဲသည်သေနာဆွဲ၍နာနေစဉ်တွင်ဣသရေလရှင်ပြန်ယေဟောရှာသည်လာ၍သူ့ရှေ့မှငိုကြွေးလျက်ငါအဘဣသရေလယထာဣသရေလမြင်းမာတကားဟုဆို၏အေလိရှဲကလည်းလေးနှစ်မြားတို့ကိုယူလော့ဟုဆိုသည့်တိုင်ရှင်ဘရင်ယူလေ၏လေးကိုတင်လို့ဟုတဖန်ဆိုသည့်တိုင်လေးကိုကျင်၍အေလိရှဲသည်မိမိလက်ကိုရှင်ဘရင်လက်ပေါ်မှတင်လျက်အရှိပရင်ပေါက်ကိုဖွင့်လို့ဟုဆို၍ဖွင့်လေ၏ပြစ်လို့ဟုဆိုသည့်တိုင်ရှင်ဘရင်သည်ပြစ်လေ၏အေလိရှဲကလည်းသာဝရဖျားကေတင်တော်မူရာမြာယူရှုရီမင်းလက်မှကေနုတ်ရာမြာဖြစ်၏အာဖက်မြို့၌ရှုရီလူကိုအကုန်အစင်အလောက်ကြံရလိမ့်မည်ဟုဆို၏မြားတို့ကိုယူအောင်လို့ဟုတဖန်ဆိုသည့်တိုင်ရှင်ဘရင်သည်၍မြေပေါ်သို့ရိုက်လို့ဟုဆို၍သုံးချိန်ရိုက်လေ၏ထိုအခါဘုရားသခင်၏လူသည်အမျက်ထွက်၍အဘဲကြောင့်၅ချိန်၆ချိန်မရိုက်သနည်းထိုသို့ရိုက်လင်ရှုရီလူတို့ကိုအကုန်အစင်လောက်ကြံရလိမ့်မည်ယခုမူကားသုံးချိန်သာလောက်ကြံရလိမ့်မည်ဟုဆို၏အာမင်အဲ့တော့ဒီဖြစ်ပျက်ကအေလိရှဲသူသေဆုံးကနေအချိန်မှဖြစ်ပျက်တဲ့အဖြစ်ပျက်ကလေးဖြစ်တယ်ဣသရေလရှင်ပြန်ယေဟောရှာကအေလိရှဲရှိတဲ့နေရာကိုလာပြီးတော့သူတို့ကိုရှုရီတက်တရားဝိုင်းထားပြီးရန်သူတွေကသူတို့ကိုဖျက်ဆီးတော့မယ်ဘလို့လှုပ်လို့လောက်ရမှန်းမသိတော့ဘူးသူတို့ရဲ့လူအင်အားနဲ့ရှုရီလူတွေရဲ့လူအင်အားနဲ့စစ်လက်နက်နဲ့ရှင်မဲဆိုရင်သူတို့ရှုံးမှသေးချတယ်အဲဒါမို့လို့ဖျားလူစီကိုတွားပြီးတော့အကြံဉာဏ်တောင်းနေကျွန်တော်တို့ဘလို့လောက်ရမလဲအေလိရှဲမှာနော်နာနေတဲ့အချိန်မှတော့မှတေဂါနီအချိန်မှတော့မှသူတို့ရဲ့ရှင်မယင်ရဲ့ပြည့်တနာကိုသူကဖြည့်ရှင်ပေးရအဲ့ဒါရှင်မယင်ကိုအေလိရှဲကနော်ကဲညာတစင်းယူပါလေးတစင်းယူပါယူပြီးတော့ပရင်မောက်ကိုဖွင့်ပြီးရန်သူတွေရှိတဲ့နေရာကိုချိန်ပါလို့ပြောတဲ့ခါမှာเนาะရှင်ဘရင်ကလည်းပြောတဲ့အတိုင်းပဲပရင်မောက်ကိုဖွင့်လေးကိုယူပြီးတော့ရန်သူတွေရှိတဲ့ဘက်ကိုသူချိန်တယ်အဲ့ဒီခါမှာအေလိရှဲကသူ့ရဲ့လက်ကိုရှင်ဘရင်ရဲ့လက်ပေါ်မှာတင်ပြီးတော့ပစ်ခိုင်းတယ်ပြင်လဲပစ်ပြီးတော့ဘာပရိုဖက်ပြုချက်ကိုကြေညာတယ်လဲဆိုလို့ရှင်ဖျားသခင်ကတင့်ကိုရှုရီမင်းလက်ကနေပြီးတော့ကဲနုတ်ပြီဖျားတခင်အာဖက်မြို့မှာရှူတဲ့လူတွေကိုအကုန်အစင်လှုပ်ကြံရတဲ့အခွင့်ကိုမင်းတို့ကိုပေးပြီဆိုပြီးပရိုဖက်ပြုလိုက်တယ်။အာဒါနဲ့ရှင်မင်းကလည်းအယံဝမ်းသာသွားတယ်။ငါတို့ရန်သူတွေကိုနိုင်တော့မှာပဲ။ဖျားတခင်ငါတို့နဲ့အတူရှိပြီးဖျားတခင်ငါတို့ကိုအောင်မြင်ခြင်းအခွင့်ပေးပြီဆိုပြီးတော့ပျော်သွားတယ်။အဲ့နောက်မှာမပြီးသေးဘူးပရိုဖက်ပြုချက်ကမပြီးသေးဘူး။ဘာဆက်ပြောလဲဆိုတော့ကဲမြားကိုထက်ယူအောင်ခုနကတော့လေးယူခိုင်းတယ်အခုချိန်မှာတော့မြားကိုယူခိုင်းတယ်။မြားကိုယူပြီးတော့ကျမ်းပြင်ကိုရိုက်ပါရိုက်ပါလို့ပြောတဲ့အခါမှာရှင်ဘရင်ကလည်းပရိုဖက်ကရိုက်လို့ပြောတယ်ဆိုတော့သူလည်းရိုက်တာပေါ့အဲ့ဒါရှင်ဘရင်ကနော်မရိုက်ချင်ရိုက်ချင်နဲ့ तू ကကျမ်းပြင်ကို၃ချိန်လောက်ရိုက်လိုက်တယ်ချက်ချက်ချက်ဆိုပြီးတော့နော်ရိုက်လိုက်ရိုက်ပြီးသွားကိုဖရားရဲ့လူကအဲ့ဒါကိုကြည့်ပြီးအဲ့ဒီအပြုတ်မှုကိုကြည့်ပြီးအေလိရှဲကကျမ်းစာကဒီလိုမှတ်တမ်းတင်တယ်အမျက်ထွက်လေနော်ဒီမှာဖရားသခင်ရဲ့လူဟာအလွန်အမျက်ထွက်တယ်လို့သုံးနှုန်းထားတယ်အေလိရှဲမှာနာနေတဲ့ချိန်ဒေဂာနီအချိန်မှာရှင်ဘရင်ကိုလည်းအမှုဆောင်ပေးရတယ်ဒါပေမဲ့အမှုဆောင်တဲ့အခါမှာရှင်ဘရင်ကသူ့ကိုဒေါသထွက်အောင်လုပ်တယ်။ဘာများဒေါသထွက်အောင်လုပ်မိတာလဲ။ကြည့်တဲ့အခါမှာမြားကိုယူပြီးကျမ်းမြင်ကိုရိုက်တာသုံးချက်ပဲရိုက်လို့တဲ့။ဖះလူကပြောတယ်။ဘာကြောင့်မို့လို့လင်းက6ချက်မရိုက်တာလဲ။အကယ်လို့တင်ဟာအပေါ်ရိုက်တယ်ဆိုရင်သင်တတ်တာမှာပိုပြီးကြီးမားတဲ့အောင်မြင်မှုကိုရမှာ။ဒီနော်ဟာရှုရီလူတွေကို၃ချိန်မကအောင်မြင်ရတဲ့ခွင့်ကိုဘုရားသခင်ပေးမှာအမြဲစင်အောင်မြင်ရတဲ့ခွင့်ဘုရားသခင်ပေးမှာရှုရီလူတွေကိုရန်သူတွေကိုမြေကြီးကနေအပြက်ချေမုန်းနိုင်တဲ့အခွင့်ကိုဘုရားပေးမှာဘာကြောင့်မို့လို့အပိုမလုတာလဲဒီနေ့ကျမတို့ဘဝသက်တာမှာဒီနေရာကနေပြီးဘုရားသခင်ကျမတို့ကိုအများကြီးစကားပြောနေတဲ့အရာရှိပါတယ်ဘာကြောင့်မို့လို့ကျမတို့အပိုမလုတာလဲဘာကြောင့်မလို့ချို့သောအရာတွေကိုကျမတို့စိတ်မပါဘဲနဲ့လုပ်နေရလဲ။ဘာကြောင့်မလို့ချို့သောအရာတွေကိုကျမတို့ကတာဝန်ရလောက်ပဲလုပ်တာလဲ။အပိုကေလို့လုပ်မယ်ဆိုရင်ထူးခြားမှုတွေအများကြီးယူဆောင်လာနိုင်မှာဖြစ်တယ်။တကယ်တော့ကျမ်းပြင်မှာမြားလေးကို၃ခါထပ်ပို့ပြီးရိုက်တာဟာအရန်ခတ်လားမခတ်ပါဘူး။လွယ်လွယ်လေးပါ။သေးသေးလေးပါပြောရမယ်ဆိုရင်ဒီအလုပ်လုပ်တာကအလုပ်လို့တော့ပြောလို့မရပါဘူး။သေးသေးလေးပါလုပ်လိုက်တာ။ဒါပေမဲ့မိတ်ဆွေတိလားတခါတလေမှသေးသေးလေးတွေကျမတို့လုပ်တာဟာကြီးမားတဲ့အပြောင်းလဲတဲ့အများကြီးကိုယူဆောင်လာနိုင်တာဖြစ်တယ်။
ကျမတို့သေးသေးလေးလှုပ်လိုက်တဲ့အရာကအပြောင်းလဲအများကြီးဖြစ်လာနိုင်တယ်ဆိုတာကိုဒီကျမ်းစာကနေပြီးတော့ဘုရားသခင်ကပြောနေတာဖြစ်တယ်။အာမင်။အဲ့တော့ဘုရားသခင်ကကျမတို့ကိုတာမန်မဲ့လှုပ်တဲ့သူမဖြစ်စေခြင်းမူကြီးမားတဲ့အမှုတွေလှုပ်တဲ့သူဖြစ်စေခြင်းလဲ။ဒါပေမဲ့ကြီးမားတဲ့အမှုတွေကိုဘသူတွေကလှုပ်တယ်လဲ။သေးသေးလေးတွေကိုအပူထပ်ဆောင်ပြီးတော့လှုပ်ဆောင်တဲ့သူတွေကပဲကြီးမားတဲ့အမှုတွေကိုလှုပ်ဆောင်လာနိုင်မှာဖြစ်တယ်။အာမင်။ကျမ်းစာတစ်လျှောက်လုံးမှာကျမတို့ကြည်ကြည်တဲ့အခါမှာဖခင်တခင်ရဲ့လူလို့ဖခင်ခေါ်တဲ့သူတွေကသူတို့ကတည်တည်လေးပဲလုပ်တဲ့သူတွေဒါပေမဲ့လေသူတို့ကအမြဲတမ်းအပိုလုပ်ပေးတဲ့သူတွေဖြစ်တယ်လုပ်တဲ့နာထက်အမြဲတမ်းပိုလုပ်တယ်လုပ်ဖို့ရန်အတွက်လွယ်ကူတာထက်အမြဲတမ်းမှသူတို့ကပိုလုပ်တယ်အဲ့လိုမျိုးအပိုလုပ်တတ်တဲ့အတွက်ကြောင့်ဖခင်တခင်ကသူတို့ကိုပို့ပြီးတော့အသုံးပြုတယ်သူတို့ရဲ့အဆုံးသက်ကသူများရဲ့အဆုံးသက်နဲ့မတူဘဲနဲ့ထူးခြားရတဲ့အခွင့်အရေးရတယ်သူတို့ကိုဖျားတဲ့ပို့ပြီးတော့ချီးမြှောက်တယ်သူတို့ကိုပို့ပြီးတော့ဖျားအံ့နံတယ်မိတ်ဆွေစဉ်းစားကြည့်ပါအကယ်လို့ယောဟန်ကအာသူများတွေလည်းခရစ်ဝင်ကျမ်းတွေရေးထားတာပဲမဿဲလည်းရေးတယ်မာကုလည်းရေးတယ်လူကာလည်းရေးတယ်ငါထက်ရေးစရာမလိုတော့ပါဘူးငါထက်ရေးရင်အပိုပဲဖြစ်မှာပါငါအားတဲ့ချိန်လေးကိုငါအေးစစ်စစ်အိတ်လိုက်အောင်မယ်အနားယူလိုက်အောင်မယ်ငါချိန်လေးကိုငါကြိုက်တာလေးတွေလုတ်ပြီးတော့ဖြတ်တန်းလိုက်အောင်မယ်လို့သူစဉ်းစားမယ်ဆိုရင်ရှရန်ခရွင်ထဲမှာသူများနဲ့မတူတဲ့ဖရားရဲ့ဖွင့်ပြချက်တွေကျမတို့သိရှိခွင့်ရမှာမဟုတ်ယောဟန်ခရွင်ကမဿဲမာကုလူကာထဲမှာမပါတဲ့အကြောင်းအရာတွေအချို့တွေအများကြီးပါနေတယ်ဆိုတော့ကျမတို့တွေ့မြင်ရဥပမာဖျားရခင်ဟာနှုတ်ကပတ်တော်ဖြစ်တယ်ဆိုတဲ့ကြောင့်ယောဟန်ခရစ်ဝင်ခန်းကြီးတဲ့အငယ်တက်မှာဖော်ပြထားတယ်။အဲ့ဒီကျမတို့အားလုံးတကယ်ကိုခွန်အားယူနေတတ်တဲ့ကျမ်းစာဖြစ်တဲ့ဖျားရခင်ရဲ့သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်။သာဝရအသက်ကိုရစေခြင်းကဖျားရခင်သည်မိမိ၌တပါးရီသောသားတော်ကိုစွန့်တော်မူသည့်တိုင်လောကီသားတော်အားချစ်တော်မူ။ယောဟန်ခန်းကြီးတဲ့အငယ်16ယော36ဒီကျမ်းစာတွေကျမတို့သိခွင့်ရမှာမဟုတ်။ဖျားရခင်ဟာလန်ခီဖြစ်တဲ့သမားတရားဖြစ်တယ်အသက်လေးဖြစ်တယ်ဆိုရဲအရာယွန်ဟန်ခရစ်ဝင်ထဲမှာပဲပါတယ်ယေရှုကသူဟာလောကရဲ့အလင်းဖြစ်တယ်သူကိုအမိပြုတဲ့သူတွေဟာဒီနေ့အမြဲတမ်းမှဆုံးရှုံးခြင်းတို့မရောက်ရဆိုရဲအကြောင်းလေယေရှုကစပြစ်နွယ်ပင်ဖြစ်တယ်ကျမတို့ကအကိုင်းခတ်တွေဖြစ်တယ်ဆိုရဲအကြောင်းလေဒါတွေကအခြားခရစ်ဝင်ကျမ်းတွေမှာမပါရှင်ယွန်ဟန်ခရစ်ဝင်ထဲမှာပဲပါတယ်အဲ့ဒီအကြောင်းအရာတွေအပြင်ကျမတို့ဘလောက်တောင်ကောင်းကြီးရလဲအာမင်ယောဟန်ရဲ့ပို့ပြီးဆက်ကချင်းအဖြစ်ဘုရားသခင်အတွက်သူပို့လုံမယ်လို့ဆုံးဖြတ်ချက်ချခြင်းအဖြစ်သူဘုရားအတွက်ပို့လုံလိုက်တဲ့အခါမှာသူအတွက်ဒါကနည်းနည်းလေးပဲလို့ထင်ကောင်းထင်စရာအကြောင်းရှိလိမ့်မယ်စာလင်းအနည်းငယ်ပို့ရေးလိုက်ရတာပို့ပြီးတော့ဆက်ကလိုက်ရတာဒါပေမဲ့ကျမတို့လူသားတွေများစွာအတွက်လူသားနဲ့ချီအတွက်များစွာသောကောင်းကြီးမင်္ဂလာတွေခေဆက်ဆက်ယူဆောင်လာပေးတာဖြစ်တယ်။အာမင်။မိတ်ဆွေ၊သင်နည်းနည်းပို့ပြီးဆက်ကလိုက်တဲ့အခါမှာလူတွေအများကြီးအတွက်ကောင်းကြီးအများကြီးပို့ဖြစ်လာနိုင်တယ်။အာမင်။အဲကြောင့်သင်ဆက်ကတ်ထားတဲ့အရာတွေ၊သင်ဖို့ကပေးနေတဲ့အရာတွေအာအလကားပဲဖြစ်သွားပြီလား။မစိုးရိမ်ပါနဲ့။ဘုရားကံပဲတော့မှသင်ကိုအလကားဖြစ်ရတဲ့ခွင့်ပေးမှာမဟုတ်ဘူး။အာမင်။သင်လုံးလိုက်တဲ့အရာသေးသေးလေးတွေကကြီးမားတဲ့အပြောင်းလေးတွေမကြခင်မှာလောကကြီးကိုယူဆောင်လာတော့မှာဖြစ်တယ်ဟာလေလုယာကဲလို့ယောဟန်ကသာပြင်းနေခဲ့မယ်ဆိုရင်ဒီအပြောင်းလဲတွေဖြစ်လာမှာမဟုတ်အကဲလို့ကျမတို့ကနည်းနည်းပိုဆက်ကတ်မဲ့အစားနည်းနည်းလောက်ချောင်ခုန်နေခဲ့မယ်ဆိုရင်ကျမတို့လုံးတဲ့အရာကိုမလုံးဖဲနဲ့ကျမတို့ရဲ့အစွန်းစတွေဖျားပေးထားတဲ့အရေးချင်းတွေအတုံးမပြုတ်ဘူးဆိုရင်ဒီအပြောင်းလဲတွေဖြစ်လာမှာမဟုတ်မိတ်ဆွေတင့်ရဲ့အထဲထဲမှာကဘာကြီးကိုကောင်းကြီးဖြစ်စေမဲ့အရာအများကြီးကိန်းအောင်နေ။ဒါပေမဲ့အဲ့ဒါတွေထွက်ပေါ်လာဖို့ရန်အတွက်ကျမတို့ကလုံနေကြအရာတွေတပိုလုံဖို့လိုတယ်။သူများတွေလုံနေတဲ့အရာတွေထပ်ပိုလုံဖို့လိုတယ်။သူများလုံနေတာပဲငါလုံစရာမလိုတော့ပါဘူးဆိုတဲ့အတွေးခေါ်တွေကထွက်လာဖို့လိုတယ်။သင်လုံတာနဲ့သူများလုံတာသူနေရင်တောင်မှအာဖြင့်ဖရားလုံးမဲ့အရာကတူမှာမဟုတ်ဘူးအာမင်ကျမယဉ်တော့ကစဉ်းစားတယ်ဖရားသခင်တို့ဆက်ကတ်နေတဲ့အမှုတော်ဆောင်တွေအများကြီးရှိရပဲငါအမှုတော်မဆောင်ရင်တော့ရပါတယ်လို့ကျမစဉ်းစားဘူးတယ်ဒါပေမဲ့ကျမခုအမှုတော်ဆောင်ဖြစ်လာတဲ့အခါမှာကျမပို့ပို့ပြီးသဘောပေါက်လာတာကအမှုတော်ဆောင်ချင်းတူရင်တော့မှ
จม้าอาพิมพยาลุลงแม่อายาเนี่ยตู้อาพิมพยาลุลงแม่อายาตู้มามาหอบผู้ผิดอาเมนฮาเลลูยาอาเมนพยาธิคิงอ่ะจม้ารู้อาพิมอลุลงแม่อายาฤษีนี่เด้อะจม้าจม้ารู้โกไรงาสักแกยามะจมเกลุเมียลูกากะฮามัทเธมาร์กุโยฮันนูกะခရစ်ဝင်ကျမ်းနဲ့ခရစ်တော်အကြောင်းကြီးရေးပြီးပြီပဲငါထက်ရေးစရာမလိုတော့ပါဘူးလူကာကတကယ်တော့နော် तू ကဒီတမန်တော်ပိုးလုံရဲ့မိတ်ဆွေတယောက်ဖြစ်တယ်တမန်တော်ပိုးလုံနဲ့သွာလာရင်းနဲ့မှ तू ကယေရှုရဲ့အကြောင်းတွေကိုပို့ပြီးတော့ तू ကသိခွင့်ရလာအဲ့ဒီအခါမှာ तू ကရေးသားထားတာဖြစ်တယ် hallelujah amen ယေရှုခရစ်တော်ရဲ့အကြောင်းကို तू ကနောက်မှမှသိခွင့်ရပြီယေရှုနဲ့အတူတူသွာလာခွင့်ရခဲ့တဲ့တပည့်တော်တယောက်မဟုတ်ပါဒါပေမဲ့ तू ကဖယားသခင်ဖွင့်ပြချက်ကို तू ဒီတိုင်းပဲမထားဘူးဖယားခင်သူ့ကိုစကားပြောတဲ့အရာတွေတမန်တော်တွေကိုဖယားခင်ပြောပြခဲ့တဲ့အကြောင်းအရာတွေဒါတွေကို तू ကပြန်လေပြီးတော့ဝိညာဉ်တော်ရဲ့သွေးဆောင်ခြင်းအပြင်လွမ်းမိုးခြင်းအပြင်ပြန်လည်ရေးသားခဲ့တာဖြစ်တယ်အာမင်အဲလူကာထဲမှာပျောက်သောသားရဲ့အကြောင်းကိုကျွန်တော်တို့သိခွင့်ရတယ်ပျောက်သောသားရဲ့အကြောင်းကနေကောင်းကြီးရတယ်လူဘယ်နှယောက်ရှိလဲဒီထဲမှာအာမင်ကျွန်မဆိုအရင်ကောင်းကြီးရတယ်ပျောက်သောသားအထက်ကနေပြီးတော့ဖွင့်ပြချက်တွေအမြဲတမ်းဖတ်တိုင်းဖတ်တိုင်းမှာဖယားခင်အသက်တော်ဖွင့်ပြချက်တွေကျွန်မခံစားရတယ်လူကာရဲ့အထက်မှာကောင်းသောရှမာရိအကြောင်းကိုကျွန်တော်တို့သိယူခွင့်ရတယ်အခြားခရစ်ဝင်ကျမ်းတွေမှာအဲ့ဒီအကြောင်းမပေါ့သူရဲ့အထဲထဲမှာပဲပါတယ်ကောင်းသောရှမာရိအဖြစ်ဘယ်လိုမျိုးကျမတို့ကိုနဲ့ဆက်ဆိုင်လို့သူကိုကိုနဲ့အမြတ်ချစ်ရမလဲဆိုတဲ့အကြောင်းကိုကျမတို့သင်ယူခွင့်ရတယ် hallelujah အာမင်သင်ရဲ့အထဲထဲမှာကဘာကိုကောင်းကြီးဖြစ်စေမယ့်အရာတွေကိန်းအောင်နေတယ်သူများနဲ့မတူတဲ့သူများနဲ့မတူတဲ့ဖွင့်ပြချက်တွေသူများနဲ့မတူတဲ့ကောင်းကြီးမင်္ဂလာတွေတကယ်လောကကြီးကိုယူဆောင်လာမှာဖြစ်တယ်ဒါပေမဲ့ကျမတို့ကပို့ပြီးဆက်ကပ်ဖို့လိုတယ်အာမင်ပို့ပြီးတော့လှုပ်ဆောင်ဖို့ရန်အတွက်လိုတယ်အချို့တွေကကိုလုံနေကြရာလေးတွေကိုပဲလုံပြီးတော့ကျင်းနဲ့နေကြ။ကျမအချို့သောအမှုတော်ဆောင်တွေတွေ့ရတဲ့အခါမှာကျမစိတ်မကောင်းဖြစ်တယ်။သူတို့အောင်မြင်မှုတစ်ခုတော့သူတို့ရောက်နေပါပြီ။ဘုရားသခင်လည်းသူတို့ကိုဆွဲခေါ်လာပါပြီ။ဒါပေမဲ့လည်းအဲ့ဒီနေရာလေးမှာပဲကျင်းနဲ့ပြီးတော့ဘဝကိုရေစုံမျောနေကြ။ဒီ flow လေးတိုင်းပဲဆက်သွားနေကြ။ထပ်ပြီးတော့တိုးတက်အောင်လုပ်မယ်။ဒီထပ်ပို့ပြီးတော့ဘုရားသုံးတော်ခံမယ်ဒီတပ်ပို့ပြီးတော့ဘုရားခင်နဲ့အတူတူကြီးမားတဲ့အမှုတွေပြုအောင်မယ်ဆိုတော့စိတ်နှလုံးသားတွေသူတို့မှပျောက်ဆုံးနေအဲ့တော့ဒီနေရာလေးမှာပဲတဝဲလေးလေးနဲ့ကျင်လည်နေတယ်အမေမိတ်ဆွေအဲ့ဒီဘဝကအရင်နှမျောစရာကောင်းတဲ့ဘဝဖြစ်တယ်ဘုရားကတင့်ကိုဒီလောက်ပဲခေါ်ထားတာမဟုတ်ဘူးအာမင်တင်လုံနေကြအလောက်မှာပဲအလုတ်လောက်မှာပဲကျင်နဲ့မနေပါနဲ့တင်အမှုတော်ဆောင်မဟုတ်ဘူးအပြင်လောကမှာတင်အလုတ်လုတ်တယ်ဆိုရင်လေဘုရားကတင့်ဒီလောက်ပဲအသုံးပြုမှာမဟုတ်ဘူးဘုရားကဒီချက်မကတင့်ကိုကောင်းကြီးပေးအောင်မယ်။ဖခင်ကတည်းကတင့်ကိုတင့်ကိုလုံနိုင်စေအောင်မယ်။ဟာလေလုယာ။အဲဒါမှကိုလုံနေကြအလုံးလောက်မှာပဲကျင်းနဲ့မနေနဲ့။ဒီတမကပို့ပြီးတော့ဖခင်တင့်ကိုဘိတ်သိမ့်ပေးဖို့ရန်အတွက်စာငတ်ပါ။ဒီတမကဖခင်တင့်ရဲ့လုပ်ငန်းတွေတိုးချဲ့စေနိုင်ဖို့ရန်အတွက်စာငတ်ပါ။အာမင်။ဒီလိုဝင်ငွေလေးကိုပဲကျင်းနဲ့မနေနဲ့။အချို့ကအခုလစဉ်ဝင်တဲ့လခလေးလောက်ကိုပဲကျင်းနဲ့ပြီးတော့ရပါတယ်။ငါအသက်ရှင်လို့ဖြစ်ပါတယ်။ငါအိမ်ကမိုးလုံးပါတယ်။ငါသွားစရာဘတ်စကားကိကလည်းငါအိမ်နဲ့နီးတယ်အလောက်မှာပဲဂျင်းနဲ့နေဖခင်ကငါတင်းကိုကိုပိုင်ကားလေးပေးခြင်းတယ်ဟာလေလုယာဖခင်ကတင်းကိုပိုင်လုပ်ငန်းတွေပေးခြင်းတယ်ဒီကိုပိုင်လုပ်ငန်းတွေတော့မတစ်ခုမဟုတ်ဘူးတင်းမှာကိုပိုင်လုပ်ငန်းတစ်ခုရှိတယ်ဆိုရင်နောက်သက်တစ်ခုဖခင်ထပ်ပြီးတော့ပေးခြင်းသေးတယ်ဟာလေလုယာဖခင်ကတင်းကိုလုပ်ငန်းထဲမှာပဲကောင်းချီးဖြစ်စေမှာမကဘူးဖခင်ကတင်းကိုတင်းအားဖြင့်လူပေါင်းများစွာကယ်တင်ခြင်းရပြီးခရစ်တော်ကိုတည်လာဖို့ရန်အတွက်တကောနမိတ်လက္ခဏာနဲ့ပြည့်စုံတဲ့ခရစ်ယာန်အသက်တာနိုင်ငံတော်သားတယောက်ရဲ့အသက်တာထဲမှာသွာလာဖို့ရန်အတွက်လေဖခင်အလိုတော်ရှိသေးတာဖြစ်တယ်အာမင်ဒီလောက်ပဲမဟုတ်ဘူးကိုကိုဒီလောက်နဲ့မကန့်တက်လိုက်နဲ့ကိုကိုဒီလောက်နဲ့မရက်တန့်လိုက်နဲ့အချို့ကြလဲကိုကိုဖခင်ဒီလောက်သုံးနေတာအာတော်ပါပြီငါအများကြီးကေတင်ချင်းတွေလူတွေရစေခဲ့ပြီးပြီငါအများကြီးတပည့်တော်မွေးထုတ်ပြီးပြီဒီလောက်ပဲဆိုပြီးတော့ချွာလေကိုကိုကိုရက်တန့်ပလိုက်တယ်မိတ်ဆွေအဲ့ဒီလိုမျိုးရက်တန့်လိုက်သင်ဘဝရက်တန့်သွားပြီဖြစ်တယ်ဖခင်တင့်ကိုตาล้วยอต้องปุ่นနိုင်သေးတယ်ကျမနော်တကယ်ပဲ CIG Rehabunki ပြောတဲ့စကားလေးကျမအရင်သဘောကျအကယ်လို့တဲ့ तू တေခါနီးပြီဆိုတာသိတယ်ဆိုရင်တဲ့ तू ဖျားစီမှာတောင်းမဲ့အရာတစ်ခုကတော့ကိုရောကျွန်တော်နောက်ထပ်တရားဟောပွဲတစ်ပွဲမှာထပ်ပြီးတော့ဟောခြင်းသေးတယ် hallelujah သူ့ရဲ့ဆန္ဒကကျွန်တော်ကောင်းငင်နိုင်ငံကိုနောက်ထပ်ဝိညာဉ်တွေသိမ်းယူခြင်းသေးတယ်နောက်ဆုံးသောကာလအထိကျမတို့ရဲ့ဆန္ဒကထပ်ပြီးတော့ဝိညာဉ်တွေပျောက်ဆုံးဝိညာဉ်တွေဖန်ခြင်းသေးတယ်ဆိုရဲဆန္ဒမျိုး
ရှိရမယ်အာမင်ဓမ္မမွေကျမတို့ကတောဘာပြီးငါအများကြီးလှုပ်ခဲ့ပြီးပြီအတောဘာပြီးငါတလောက်တောင်စက်ကတ်ထားတာတောဘာပြီးငါတလောက်လှုပ်ပေးခဲ့တာဆိုတဲ့နေရာလောက်မှာပဲကျမတို့ရက်သွားတယ်ဆိုကျမတို့ဘွားကတောက်လောင်မှုပျောက်ဆုံးနေတဲ့ဘဝတတမျိုးဖြစ်လိမ့်မယ်နောက်ဆုံးစက္ကန့်ထိဘုရားတော်ကထပ်ပြီးတော့လှုပ်အောင်မယ်ပျောက်ဆုံးဝိညာဉ်တွေများစွာကဖမ်းအောင်မယ်ဟာလေလုယာကျမတို့အသင်းတော်ဘလောက်ပဲကြီးထွားပါစေထပ်ပြီးတော့အသင်းတော်မှာလူတွေများစွာကိုငါတို့ခေါ်ဖိတ်အောင်မယ်ဆိုတဲ့ဆန္ဒမျိုးရှိဖို့လိုတယ်ဘလောက်ပဲအသင်းတော်အများကြီးတည်ထောင်ပြီးပါစေနောက်ထပ်အသင်းတော်တစ်ခုကိုထပ်ပြီးတော့အစပြုအောင်မယ်ဆိုတဲ့ဆန္ဒမျိုးရှိဖို့လိုတယ်ဘလောက်ပဲပျောက်ဆုံးဝိညာဉ်တွေကျမတို့ဧဝံဂေလိဟောပြီးပါစေငါနောက်ထပ်ပျောက်ဆုံးဝိညာဉ်ကိုဖမ်းအောင်မယ်ဆိုတော့ဆန္ဒမျိုးရှိဖို့ရန်အတွက်လိုတယ်အာမင်ဘလောက်ပဲသင်သိနေပါစေဖယားခင်ကိုရောကိုကျွန်တော်ထပ်ပြီးတော့သိခြင်းသေးတယ်ဆိုတော့ဆန္ဒမျိုးရှိဖို့လိုအပ်တယ်ဘလောက်ပဲသင်တက်ကြွနေပါစေဖယားခင်ကျွန်တော်ကိုထပ်သင်ပေးပါကျွန်တော်တာမန်ပဲသိတဲ့လူမဖြစ်ချင်ဘူးတာမန်ပဲလုံနိုင်တဲ့သူမဖြစ်ချင်ဘူးတာ၍လုံနိုင်တဲ့သူဖြစ်ချင်တယ်ဆိုတော့ဆန္ဒမျိုးရှိဖို့ရန်အတွက်လိုတယ်အဲ့ဒီလူတွေကမြေကြီးကိုထူးခြားမှုတွေကိုတည်ဆောင်လာပေးတယ်အဲ့ဒီလူတွေကအာကြီးတဲ့အမှုတွေကိုမြေကြီးမှာပြုတ်တယ်အဲ့ဒီသူတွေအပြင်ဖရာသခင်ကကြီးမားတဲ့ဘုန်းတော်ထင်ရှားတာဖြစ်တယ်ဟာလေလုယာအာမင်အရမိတ်ဆွေသင်ရဲ့အမှုတော်လုပ်ငန်းကသင်တိုးတက်ကြီးထွားခြင်းနဲ့ဆန္ဒရှိမှပဲသင်ရဲ့အမှုတော်လုပ်ငန်းကကြီးထွားလာမှာဖြစ်တယ်ဆရာကြီးဒေးဗစ်ယုံကြည်ချိုကကမ္ဘာအကြီးဆုံးအသင်းတော်ကိုတည်ထောင်ခဲ့တဲ့ဖခင်ကြီးကဘာပြောလဲဆိုရင်အသင်းတော်ကြီးထွားဖို့ရန်အတွက်ဆန္ဒမရှိဘဲနဲ့အသင်းတော်ကြီးတစ်ခုကိုသင်ဟာဦးဆောင်တဲ့သူဘယ်တော့မှဖြစ်လာမှာမဟုတ်ဘူးတဲ့အဲ့တော့အသင်းတော်ကြီးထွားစေတဲ့အဓိကတော့ချက်ကဘာလဲအသင်းတော်ကြီးထွားခြင်းနဲ့ဆန္ဒခေါင်းဆောင်မှာရှိရမယ်အာမင်အသင်းတော်ကိုဒီလောက်နဲ့ရပါတယ်လို့စိတ်ကူးယဉ်လိုက်တာနဲ့အဲ့ဒီတိုးတက်မှုကရပ်တန့်သွားပြီဖြစ်တယ်ဖယားကံကျမတို့မလို့ကျင်တာကိုဘယ်တော့မှပေးမှာမဟုတ်ဘူး။သင်ကစီးပွားရေးတိုးတက်ခြင်းနဲ့ဆိုရင်ဒီစီးပွားကိုတိုးတက်ခြင်းနဲ့ဆန္ဒရှိရမယ်။ကိုတော့ကျွန်တော်စီးပွားရေးဒီတမကထိုးဖောက်ခြင်းသေးတယ်။ National သာမကဘူး International ထိုးဖောက်ခြင်းနဲ့ကိုတော့ Local ထဲမှာပဲအောင်မြင်တာမဟုတ်ဘူး။ကမ္ဘာမှာအောင်မြင်တဲ့သူဖြစ်ခြင်းနဲ့ Hallelujah ။အဲ့ဒီဆန္ဒသင်မှာရှိပြီဟဲ့ဆိုရင်အဲ့ဒီအတွက်သင်ဟာပိုလောက်လာပြီဟဲ့ဆိုရင်ဖယားကလည်းတောင်းကောင်းကြည့်ပေးလို့ရလားလေမြန်။အာမင်။အချို့လူတွေကအစိုးကြီးလက်နှချလိုက်ကြပြီ။စစ်တောင်းမတိုက်ကြည့်ရသေးဘူး။တိုက်ပွဲတောင်ဝင်ရသေးငါမဖြစ်နိုင်ပါဘူးဆိုပြီးတော့လက်နှချလိုက်ကြပြီ။မိတ်ဆွေဖယားတခင်ကတင်းကိုကောင်းစွာသောတိုက်လှန်ခြင်းကိုပြုစေခြင်းနဲ့ထပ်ပြီးတော့တိုက်ပွဲတွေဝင်မို့ရန်အတွက်ဆန္ဒရှိပါ။ပြောပါဦး။ငါတိုက်ပွဲတွေဝင်မို့ရန်အတွက်ဆန္ဒရှိရဲ။အာမင်။ယောရှုနဲ့ကာလပ်လိုပဲရှေ့မှာရှိရဲ့ယန်သူတွေဟာဖယားတခင်နဲ့အတူတူငါသွားမယ်ဆိုရင်ငါအောင်မြင်နိုင်သေးတယ်ဆိုတဲ့နှလုံးသားမျိုးနဲ့ဟာလေလုယာရှေ့ဆက်ခြေလန်းတွေကိုလှမ်းရအောင်။ခြေလန်းတလန်းချင်းစီတလန်းချင်းစီတိုင်းမှာသင်နမိတ်လက္ခဏာခံစားရမှာဖြစ်တယ်။ခြေလန်းတလန်းချင်းစီတိုင်းကသင်အောင်မြင်မှုကျေဝန်းလာခြင်းဖြစ်တယ်ခြေလန်းတလန်းချင်းစီတိုင်းထလန်းချင်းကဖရားရဲ့ဘုန်းတော်ကိုသင်ဟာတာ၍တည်ဆောင်နေတာဖြစ်တယ်ကာလက်ကတည်းကဖရားခင်ကိုပြောတယ်ကိုတော့ကျွန်တော်အသက်80ရှိပြီဒါပေမဲ့ကျွန်တော်ခိုးကိုတော့ခေါ်ခါစားလူငယ်တုန်းကရှိတုန်းကခွန်အားလိုမျိုးအခုထိရှိသေးတယ်ကျွန်တော်ထပ်ပြီးတော့ကြီးမားတဲ့မြို့တွေကိုကျွန်တော်ဂျမသိမ့်ပိုက်အောင်မယ်ဟာလေလုယာအာမင်ကာလက်လူမျိုးနှလုံးသားမျိုးကျွန်မတို့မှာရှိဖို့လိုတယ်ဒီလောက်နေပဲတော်ပါပြီကိုရောကျွန်တော်ရတင်းတလောက်ရပြီးပြီကျွန်တော်အစင်ပြေပါတယ်ဆိုတာမျိုးမဲမဟုတ်ပဲねကိုရောထပ်ပြီးတော့ကျွန်တော်သိမ့်ပိုက်အောင်မယ်ကိုရောထပ်ပြီးတော့ကိုရောနဲ့အတူတူကြီးမားတဲ့အမှုတွေကျွန်တော်လုပ်အောင်မယ်ဟာလေလုယာဟာလေလုယာခရစ်တော်ကအဲ့ဒီလိုမျိုးသူ့အတွက်စိတ်အားကြီးတဲ့လူတွေနဲ့အတူတူနောက်ဆုံးသောကာလမှာအလုံးလုံးမှာဖြစ်တယ်စိတ်ချပါသင်ဖရားအတွက်ဆန္ဒမရှိဘူးဆိုဖရားခင်နဲ့တင်းကိုသုံးမှာမဟုတ်ပါဘူးဖရားခင်ကအတင်းလာပြီးတော့လေပင်းညစ်ပြီးတော့ငါတို့လောက်ရမယ်ဆိုပြီးဘသူ့ဟောမှာခေါ်မှာမဟုတ်ဘူးအာမင်ကျမတို့ဖရားခင်အသုံးပြုလာတယ်ဆိုတာကျမကိုယ်တိုင်ကဖရားကိုပြောတယ်ကိုတော့ကျမကိုသုံးမရမယ်ကိုတော့ကျမကိုမသုံးဘူးဆိုရင်ကျမဘောသေးတာနဲ့အတူတူပဲကိုတော့ကျမကိုမသုံးလို့လုံးဝမရဘူးကျမစက္ကတ်ခဲလို့ဖြစ်တယ်အာမင်အချို့ကပြောတယ်ဆရာမကိုကြတော့ဘာလို့ဖရားခင်ဒီလိုခေါ်ပြီးကျွန်တော်ကြတော့မခေါ်တာလဲဘာလို့ဖရားခင်ကျမကိုခေါ်လဲဆိုကျမဖရားခင်ခေါ်ဖို့ရန်စက္ကတ်လို့ဖြစ်တယ်ဟုတ်တယ်ဖရာသခင်ကကျမကိုတွေးဆောင်ပါတယ်ဒါပေမဲ့ကျမကလည်းဖရာသခင်ကိုပြန်လဲပြီးတော့တွေးဆောင်တယ်ကိုရောကျမကိုအသုံးပြုပါလို့စက္ကပ်လို့ဖရာကသုံးတာအာမင်မစက္ကပ်တဲ့သူဘယ်သူမှဖရာသခင်ကခေါ်မှာမဟုတ်ပါဘူးဖရာသခင်ကိုရောကိုမလိုချင်ဘူးကိုရောမူရောတွေမှာကျွန်တော်မစက္ကပ်ချင်ဘူးတာရွေးကျွန်တော်ကိုအသုံးမပြုပါနဲ့ကျွန်တော်ပင်မန်းနေပြီကျွန်တော်မလုံနိုင်တော့ဘူးကျွန်တော်တော်ပြီဆိုတဲ့လူတွေကိုဖရာသခင်ကထပ်သုံးဖို့ရန်အတွက်ဆန္ဒရှိမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ဖရာသခင်ကျမတို့ရဲ့ဆန္ဒကိုအမြဲတမ်းမှတန်ဖိုးထားတယ်အမြဲတမ်းမှ
ကယူဆိုင်တယ်ကျမတို့ဘက်ကနေစံနာမရှိတဲ့အရာတခုကို तू ကအတင်းကရောလုံးမှာမဟုတ်ဘူးဖခင်က terrorist မဟုတ်ဘူးဖခင်ကအတင်းဟောခါတဲ့ချုပ်နှောင်ပြီးတော့မလုပ်လို့မရဘူးဆိုပြီးတော့လူတွေလောက်ခိုင်းမှာမဟုတ်ဘူးအာမင်ကျမတို့ဘက်ကစက္ကမှုအတိုင်းစာငတ်မှုအတိုင်းလိုချင်တဲ့စံနာရှိတဲ့အတိုင်းဖခင်ကအလုပ်လုပ်မှာဖြစ်တယ်အာမင် hallelujah အချို့ကတော်ပြီကျွန်တော်တို့မှရှိပြီပြီကျွန်တော်တို့ထပ်မလို့တော့ဘူးကျွန်တော်တို့ပိုင်ဆိုင်နေတဲ့အရာလောက်နဲ့ကျေနပ်ပါတယ်ဆိုရင်ဆိုတဲ့ဘဝကိုတို့ကမက်မောနေကြတယ်เนาะအဲ့ဒါကကောင်းပါတယ်အေးစစ်စစ်ပဲလေငါတို့မှဘာမှထပ်မလို့တော့ပါဘူးဒီလောက်ဆိုရပါပြီဒါပေမဲ့မိတ်ဆွေသိလားအဲ့ဒီ spirit ကလောဒကိ spirit ဖြစ်တယ်လောဒကိဝိညာဉ်မျိုးဖြစ်တယ်လောဒကိအသင်းတော်အသင်းတော်ခုနပါဗျာဒိတ်ကျမ်းထဲမှာဖခင်စကားပြောတဲ့ခါမှာနောက်ဆုံးတဲ့တော့ဖြစ်တဲ့လောဒကိတဲ့တော့အဲ့လိုမျိုးစိတ်ရှိတယ်။ तू ကဘာပြောလဲဆိုဗျာဒိတ်ကျမ်းခန်းကြီး3အငယ်18မှာတင်ကလေငါဒီဥစ္စာရတတ်ဤဗန္နာများကိုစီးဖူးပြီးတစုံတစ်ခုကိုမြမလိုဟုပြောဆို၍ကိုယ်တိုင်ပင်မန်းခြင်းတနာဖွယ်ဖြစ်ခြင်းစင်ရင်ခြင်းမျက်စိကန်းခြင်းအဝတ်ချီးစီးရှိခြင်းဖြစ်သည်ကိုမသိပါတကားအာမင်အဲ့ဒီမှာဗာမြလေလောဒကိအသင်းတော်ဟာကိုငါဥစ္စာရှိရယ်ငါဗန္နာတွေရှိတယ်ငါဘာတစ်ခုမှမလိုတော့ဘူးလို့ပြောတယ်မိစေအဲ့အချိန်လေးကိုတင်ရောက်သွားရင်အယံအနေရများနေပြီအရင်အနေများနေပြီဆိုတော့ကိုယ့်ကိုယ်ကိုတိရငါဘာမှမလိုတော့ဘူးငါအားလုံးတိသွားပြီငါဖျောက်ဆာငတ်စရာမလိုတော့ဘူးငါဆူတောင်းစရာမလိုတော့ဘူးငါပို့ပြီးတော့လိုချင်တာလည်းဘာမှမရှိတော့ဘူးငါဘဝမှာဒီတိုင်း flow လေးတိုင်းမင်းငါသွားတော့မယ်ဆိုရင်ဖျားခင်ကပြောတယ်မင်းမှာမရှိတော့မင်းမသိဘူးလားတဘောပါလေဖျားတိမှာထပ်ပေးခြင်းတဲ့ຢာအများရှိသေးတယ်အဲ့ဒီထပ်ပေးခြင်းတဲ့ຢာတင့်မှာမရှိဘူးဆိုတာတကယ်တော့တင်ဆုံးရှုံးနေတာဖြစ်တယ်ဖျားတိကပြောလေကိုယ်တိုင်ပင်မန်းခြင်းတနာဖွယ်ဖြစ်ခြင်းဖျားရှိမှအဲ့ဒီလူတွေတနာစရာတိတ်ကောင်းနေတာစင်းရဲခြင်းမျက်စိကန်းခြင်းအဲ့ဒီလူတွေဝိညာဉ်မျက်စိကန်းနေလို့ဖြစ်တယ်ဒီမှာဆူတောင်းပေးတယ်တင်းရဲ့ဝိညာဉ်မျက်စိပြန်မြင်ပါစေအာမင်အဝတ်ချီးစီးရှိခြင်းတဘောပါလေအရှက်ကွေးနေတာဖျားကတင်းကိုตาရွေးမြင်မာတဲ့ဘောပို့ဆောင်ခြင်းဒါပေမဲ့အဲ့ဒီဘောက်တင်မသွားဘူးဆိုရင်တင်အရှက်ကွဲလိမ့်မယ်။ဒါနဲ့အရှက်ကွဲမှလည်းဖျားတခင်ကတင်အပြစ်ကြီးမားတဲ့အမှုကိုလုပ်ချင်တဲ့ရာကိုမလုပ်နိုင်တဲ့အတွက်ကြောင့်မလို့တင်အရှက်ကွဲလိမ့်မယ်။အချို့တွေကစဉ်းစားတယ်။ငါတို့အဖွဲတွေအတူတူပဲเนาะငါတို့တငယ်ချင်းတွေအတူတူပါပဲငါတို့စက္ကတ်ကြတာ။ဟုတ်တယ်။တစ်ချိန်လုံးကတော့တို့တငယ်ချင်းတွေအတူတူပါပဲ။အတူတူပဲဆူတောင်းခဲ့ကြတယ်။ညလုံးပေါင်းဆူတောင်းနေမှအတူတူဆူတောင်းကြတယ်။သူအိတ်ငိုက်ခဲ့တယ်။သူဖယားတခင်ကိုစိတ်ဝင်စားခဲ့ဘူး။အဲ့ဒီအချိန်မှာသူတို့အားလုံးကအတူတူပါပဲ။လာစားဝင်လာခြင်းလည်းအတူတူပဲ။ဖယားသုံးလာခြင်းလည်းအတူတူပဲ။ဒါပေမဲ့နည်းနည်းတော့နှစ်ကြာလာတဲ့အခါမှာကျင်းတဲ့တငယ်ချင်းတွေကဖယားနဲ့စက္ကတာတွေမှာပို့ပြီးတော့အားထုတ်ခဲ့တယ်။ဖယားတခင်နဲ့ပတ်သက်ပြီးတော့အမြဲတမ်းမှဦးစားပေးတယ်။ဖယားတခင်ဗိတ်သိမ့်ခြင်းကိုစာငတ်တယ်အစာရှောင်းတယ်ဆူတောင်းတယ်နှုတ်ကပတ်တော်အပတ်တကုတ်လေ့လာတယ်ဖယားနဲ့ပတ်သက်ပြီးတော့အကြီးတယ်ဖယားတခင်ခိုင်းတဲ့အရာဆိုရင်ချက်ချင်းလုပ်တယ်အဲ့ဒီအလေးချင်းသေးသေးလေးတွေပဲတို့မှရှိသွားတာပါအဲ့ဒီအလေးချင်းသေးသေးလေးတွေတို့လုတ်သွားတဲ့အခါမှာနောက်9နှစ်လောက်ကြာတဲ့အခါမှာနောက်10နှစ်လောက်ကြာတဲ့အခါမှာအဲ့ဒီလူတွေကမတူတော့ဘူးဖြစ်လာကိုနဲ့တို့နဲ့ဟာအရန်ကွာသွားပြီကိုကအရန်ကြံခဲ့ပြီဟုတ်တယ်တရက်နေရင်တော့အများကြီးမသိတာဒါပေမဲ့ကာလကြာလာတာနဲ့အမြသိတာလာတယ်ကြံခဲ့လာတယ်တဖြည်းဖြည်းနဲ့နောက်ရောက်လာတယ်အဲ့ဒီကမှဘာဖြစ်လာလဲအရှက်ကွဲခြင်းကိုယ့်ဘက်ကနေဒီဖြစ်တဲ့ကိုကြုံရတဲ့အရာအပေါ်မှာအဲ့ဒီခါမှာနောင်တရတယ်။ဘာကြောင့်မလို့ငါအဲ့တုန်းကကောင်းကောင်းမစက်ကတ်ခဲ့ရလဲ။ဘာကြောင့်မလို့ငါအဲ့ဒီတုန်းကဖယားငါကိုလုတ်ခိုင်းတဲ့အရာကတေချာဘာဖြစ်လို့မလုတ်ခဲ့မိတာလဲ။ဆိုပြီးတော့နောင်တရရတယ်။အရှက်ကွဲရတယ်။မိတ်ဆွေဖယားတခင်တင့်ကိုအဲ့ဒီလိုမျိုးနောင်တတွေနဲ့အရှက်ကွဲခြင်းတွေနဲ့မတော်စေချင်ပါဘူး။အာမင်။ဖယားတခင်ကတင့်ကိုဖယားရဲ့အလိုတော်ထဲမှာအောင်မြင်ခြင်းနဲ့ရှောက်လန်းတဲ့သူပဲဖြစ်စေချင်တယ်အာမင်အဲ့တော့တိတိလေးတွေကိုဂယုဆိုင်ဖို့ရန်ဘုရားအလိုရှိတယ်ကာအိနာရဲ့အသက်တာမှာကာအိနာကဘုရားကိုရစ်ပူဇော်တယ်အာဘေလလည်းဘုရားကိုရစ်ပူဇော်တယ်ညီကိုနှစ်ယောက်အာရန်နဲ့အေဝါရဲ့သားနှစ်ယောက်အတူတူဘုရားသခင်ကိုလာရောက်ပြီးတော့ရစ်ပူဇော်ကြတယ်ဒါပေမဲ့ကာအိနာရဲ့ရစ်ကိုဘုရားသခင်ကအတိမတ်မပြုတ်ဘူးတဲ့ဘုရားကမနှစ်သက်ဘူးဘာဖြစ်လို့လဲ
ကိုင်းနာကအသက်ရှင်တဲ့ရစ်ကိုမယူလာဘဲနဲ့သူ့ရဲ့လေကထွက်တဲ့ဟင်းဒီဟင်းရွက်တွေကိုယူလာပြီးတော့ဖရာကိုရစ်ပူစော်ဖရာခင်ကအသွေးပါတဲ့ရစ်ကိုပဲလက်ခံတယ်အဲ့တော့ဒီနေ့အပြင်ပြောမယ်ဆိုရင်သူယူလာရမှာတရိတ်ဆန်ကိုယူလာရမှာတရိတ်ဆန်ကိုယူလာမယ်ဆိုတာသူကသူ့အစင်ပြေတဲ့သူ့လေကထွက်တဲ့အသီးနှံတွေကိုပဲယူလာတယ်တခါလေးမှာကျမတို့ကဖရာတို့ပတ်သက်ပြီးတော့စက်ကတ်တဲ့အခါမှာပူလို့ရမယ်ဆာအစင်ပြေတလောက်ပဲလုပ်တယ်ငါအတွက်အစင်ပြေတယ်လေငါဒီဟင်းဒီဟင်းရွက်တွေယူလာတာငါအတွက်လမ်းသိမ့်တယ်ငါဘာမှပို့ပြီးစူးစမ်းစရာမလိုငါဘာမှပို့ပြီးခေါင်းကိုက်ခံစရာမလိုဘူးအဖိုးခပေးစရာမလိုဘူးကိုယ်ရှိတဲ့အရာကိုပေးတာပဲရပါတယ်ဆိုပြီးတော့အဲ့လိုမျိုးပုံစံနဲ့စက်ကတ်တဲ့အခါမှာဖယားကင်လက်ခံလာကာယီနာရဲ့လက်ရစ်ကိုလမ်းမခံဘူးဖယားကကာယီနာကိုဘာပြောလဲဆိုရင်မင်းကောင်းမွန်စွာပြုတ်မယ်ဆိုရင်ပြုတ်ဖို့ရန်အတွက်အခွင့်မရှိဘူးလားရှိတယ်ဘာပြောလဲဟိုနားမှာခြုံမှာညှိနေတဲ့တိုးလေးရှိတယ်အဲ့ဒီတိုးကိုယူပြီးတော့ငါ့ကိုရစ်ပူစော်ပါလားဖယားကသူ့ပြောတယ်ဒါပေမဲ့ကာယီနာအဲ့ဒီတိုးကိုရစ်ပူစော်လားမရစ်မပူစော်ဘူးအဲ့ဒီတိုးကိုသွားယူဖို့ရန်အတွက်သူအရင်ဝန်လေးနေတယ်တခါတလေမှာကျမတို့လည်းဘုရားသခင်ကိုပေးတဲ့အခါမှာဘုရားသခင်အတွက်လှုပ်ပေးတဲ့အခါမှာအပိုအလုံးမလှုပ်ချင်ပင်မန်းတယ်မောတယ်ဒီလောက်ဆိုရင်ရပါပြီကိုယ့်အတွက်အစင်ပြေတဲ့အရာလေးတွေကိုပဲလှုပ်ဖို့ရစဉ်းစားကြဘုရားသခင်ပြောတယ်မင်းဒီတော့ပို့ပြီးလှုပ်နိုင်ပါသေးတယ်ဒီတော့ပို့ပြီးလှုပ်နိုင်တဲ့အခွင့်အရေးတွေမင်းမှာရှိပါသေးတယ်အဲ့ဒါလေးတွေကိုအပိုအလုံးလှုပ်လိုက်ပါလားအမေကာယီနာလိုပဲအချို့ကမလုတ်ချင်ကြအဲ့ဒီလိုမျိုးမလုတ်ဖဲနဲ့ဖယားမလုတ်ခိုင်းတဲ့ယောက်ျားသွားလုတ်တယ်ကာယီနာကလေဖယားခိုင်းတော်မလုတ်ဘဲနဲ့ဖယားမခိုင်းနဲ့သူ့ညူကြသွားတတ်တယ်သူ့အတက်တာနဲ့ညူတက်တာဘေးကပို့ပြီးတော့လွယ်မယ်ထင်လားတကယ်တော့သူ့အတက်တာပို့လွယ်ပါတယ်ဟုတ်လားခြုံမာတော့မှညိနေသေးတယ်ရုံးကန်ပြီးနပန်းလုံးစရာတော့မလို့ကာဗေလနဲ့သူတက်တဲ့အခါမှာတော့ရုံးကန်ရတယ်အများကြီးပြီးတော့လေကိုညီကိုကိုတက်တယ်ဆိုတာဘလောက်ထိနော်ဒါဝမ်းနေစရာကောင်းတယ်လေနော်ဒီအမှုရာမကောင်းမှုဖြစ်တယ်အဲ့တော့မိစေစဉ်းစားကြည့်ပါတိုးကိုတက်တာပိုလွယ်တဲ့လူကို तू ကမလုတ်ဖဲနဲ့လူကိုတက်တဲ့လူကို तू ကလုတ်တယ်အချို့လူတွေလဲလေဖျားခိုင်းတဲ့ရာဖျားသခင်တောင်းဆိုတဲ့အရာကိုမလုတ်ဖဲကိုတို့အစင်ပြေတဲ့လောက်ပဲကိုလုတ်တယ်အဲ့ဒီခါမှာဘာဖြစ်လဲမဟုတ်တဲ့နေရာတွေမှာသွားပြီးတော့ယုံကန်ရဘဝကမဟုတ်တဲ့နေရာတွေမှာတွားပြီးတော့အဖိုးခတွေပေးရတယ်မိတ်ဆွေစိတ်ချပါလူတိုင်းကအဖိုးခရှိရယ်ဘုရားတို့အဖိုးခမပေးရင်အချားရတို့တအဖိုးခပေးရလိမ့်မယ်အာမင်အကျိုးရဘုရားရဲ့နိုင်ငံတော်ထဲမှာမတက်ကြွဘုရားနိုင်ငံတော်ထဲမှာအဖိုးခမပေးလောကထဲမှာတွားပြီးတော့အဖိုးခပေးရတယ်စင်စင်ရဲရဲနဲ့အလုပ်တွေလုပ်ရတယ်နဖူးကချွေချင်မှကြာအောင်ထိအလုပ်လုပ်ရတယ်အရှက်ကွေးခြင်းတွေနဲ့ကြုံရတယ်ပြန်လည်ပြီးတော့အဖိုးခတွေပေးရအဖိုးခဆိုတာရှိစမြဲပဲဘုရားတို့အဖိုးခပေးမလားလောကကြီးအတွက်အတိတ်ပဲမဲ့တဲ့အရာတွေအတွက်အကျိုးမရှိတဲ့အရာတွေအတွက်အဖိုးခပေးမလားတော့ကျမတို့ရွေးချယ်လို့ရအဲ့တော့ဘုရားသခင်ကကျမတို့ဖြစ်ကလဆန်သူ့ကိုပေးတဲ့အရာမျိုးလက်ခံမှာမဟုတ်ပါဒီနေ့ကျမတို့ကိုယ့်ကိုယ်ဆန်းစစ်ဖို့လိုတယ်ကျမတို့ဖယားကိုပေးတဲ့အရာတွေဖြစ်ကလဆန်ဖြစ်နေလားကျမတို့အလွန်ဝေထည့်ရင်ဘလို့ထည့်လဲကိုယ်တည်းစင်ပြေတဲ့လောက်ပဲထည့်လားဒါမှမဟုတ်ဖယားကဘလို့နှစ်သက်မလဲဆိုစဉ်းစားပြီးတော့ထည့်လားကာယနာဖယားဘာနှစ်သက်လဲဆိုမစဉ်းစားသူ့အစင်ပြေတဲ့ဟာကိုပဲသူပေးတယ်သူကြိုက်တာကိုပဲသူပေးတယ်ကိုကြိုက်တာကိုလို့တိုင်းဖယားလက်ခံမှာမဟုတ်ဖယားခင်ဘာနဲ့တက်လဲဆိုတာကိုရှာဖွေရမယ်။ကိုချစ်တဲ့လူတရားကိုကိုချစ်စေချင်တယ်ဆိုရင်ဘာလုပ်ရလဲကျမတို့။ तू ဘာကြိုက်လဲဆိုတော့လေ့လာရတယ်မဟုတ်ဘူးလား။အော် तू ဒါလေးဆိုကြိုက်တတ်တယ်။အဲ့ဒီတော့ကျမတို့အဲ့ဒါကိုပဲယူဆောင်လာပေးရမယ်။ဒီလိုပဲကျမတို့လည်းဖယားခင်ဘာနဲ့တက်လဲ။ဖယားခင်ဘာတွေမနဲ့တက်ဘူးလဲ။ဖယားမနဲ့တက်တဲ့အရာတွေငါရှောင်မယ်။ဖယားနဲ့တက်တဲ့အရာတွေကိုငါယူဆောင်လာမယ်ဆိုတဲ့နှလုံးသားမျိုးရှိဖို့ရန်တော့လိုတယ်ကျမတို့လူငွေပေးတဲ့အခါပဲဖြစ်ဖြစ်ဘုရားနိုင်ငံတော်ထဲမှာစက်ကတ်တဲ့အခါပဲဖြစ်ဖြစ်ဘုရားခင်ဘာနှစ်သက်လဲဆိုတာကိုရှာဖွေပြီးတော့အဲ့ဒါကိုပဲလှုပ်ဆောင်ဖို့ရန်တော့ဆုံးဖြတ်ချက်ချရအောင်အာမင်ဟာလေလုယာအာမင်နောက်တစ်ယောက်ကျမတို့ကျမ်းစာထဲမှာအေးနောက်ကြောင့်ကိုကျမတို့ကြည့်အောင်အေးနောက်ကဟေဘေဩဝါဒစာခန်းကြီး7အငယ်9မှာအေးနောက်ဒီယုံကြည်ခြင်းအပြင်သေခြင်းနဲ့လွတ်၍ဘဝပြောင်းရ၏ဖယားခင်သည်သူ့ကိုဘဝပြောင်းစေတော်မူသောကြောင့်
သူဒီနောက်တဖန်မပေါ်မရှိသူဒီဘဝမပြောင်းမီဖယားသခင်ဤစိတ်တော်နှင့်တွေ့တော်သူဖြစ်သည်ဟုတတ်သိခံခြင်းကိုရလေဒီမှာဖယားရဲ့စိတ်တော်နဲ့တွေ့တော်သူအကြောင်းကိုကျမတို့တွေ့ရတယ်ခုနကတော့ဖယားစိတ်တော်နဲ့မတွေ့တဲ့လူဖယားဘာကြောင့်စိတ်တော်နဲ့မတွေ့ဘူးလဲကိုကြိုက်တာကိုလုံးလို့ဖယားကြိုက်တဲ့အရာကိုစဉ်းစားပြီးတော့အဲ့ဒီအတိုင်းလုပ်ဖို့ရဲ့အားစိုက်ဖို့ရဲ့တော့စမ်းသမရှိလို့အခုအေးနောက်ကကြတော့ဖယားနှစ်သက်တဲ့အသက်တာမျိုးရှိတယ်အာမင်ဘယ်နှစ်ယောက်ကဖယားနှစ်သက်တဲ့အသက်တာမျိုးရှိခြင်းလဲဖယားကသူ့ရဲ့စိတ်နဲ့တွေ့ပြီးဖယားသဘောကျတဲ့သူမျိုးဟာလေလုယာအာမင်ကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒရှိဖို့လိုတယ်အာမင်အဲ့တော့ဘာကြောင့်မလို့ဖယားကအေးနောက်ဖယားစိတ်နဲ့တွေ့လဲဆိုအေးနောက်ကဖယားနဲ့အတူတွားလာလို့တယ်ဝါဟာလေလုယာအာမင်မိတ်ဆွေသင်ဖရာသခင်နဲ့တွာလာနေတဲ့သူဖြစ်ရလားကျွန်တော်ထပ်ပြီးမေးခွန်းမေးခြင်းလေအဲ့ဒါကသင်ဖရာနဲ့တွာလာလို့ရတဲ့သူရောဖြစ်ရလားအချို့ကတော့ဖရာနဲ့တွာချင်ပါတယ်ဒါပေမဲ့ဖရာကသူတို့နဲ့အတူတူမတွာချင်ဘူးဘာကြောင့်မလို့လဲဆိုတော့သူတို့ကဖရာသခင်ကိုစိတ်ဝင်စားသူတို့ကဖရာသခင်နဲ့တွာတယ်ဆိုတာအပြောလောက်ပဲဒါပေမဲ့တကယ်လက်တွေ့ဘဝမှာဖရာနဲ့တွာတဲ့အခါမှာအများကြီးအဖို့ခရှိအဲ့ဒီဖို့ခါတွေကိုမပေးခြင်းလူတယောက်နဲ့ခရီးတူတူသွားဖို့ဆိုတာစိတ်တူဖို့လိုတယ်လူတယောက်နဲ့ခရီးတူတူသွားဖို့ဆိုတာကခင်မင်ရင်းနှီးဖို့လိုတယ်လူတယောက်နဲ့ခရီးတူတူသွားဖို့ဆိုတာကရေရှည်သွားဖို့ဆိုတာကတယောက်နဲ့တယောက်နားလည်မှုတွေရှိဖို့လိုတယ်တယောက်နဲ့တယောက်ကြားမှာသဘောတူညီမှုတွေရှိဖို့ရန်အတွက်လိုတယ်အချိန်လုံးမတည့်တယောက်နဲ့တယောက်ကြည့်လို့မရဘဲနဲ့တော့ဘသူမှခရီးသွားလို့မရဖယားသခင်လဲဖယားရဲ့အလိုကိုမဆောင်ကျင်တဲ့လူနဲ့တော့ခရီးတူတူသွားမှာမဟုတ်ဖယားသခင်ကိုပုံကန်နေတဲ့သူနဲ့တော့ဖယားကခရီးတူတူသွားမှာမဟုတ်ဘူးဖယားသခင်အကြိုက်ကိုစန့်ကျင်ဘက်လုပ်ပြီးပုံကန်နေတဲ့သူနဲ့တော့ဖယားသခင်ကခရီးတူတူသွားမှာမဟုတ်ဘူးအာမင်ဒါကြောင့်ကျမ်းစာပြောတယ်မထီမဲမင်မပြုတ်နဲ့ဖယားသခင်ကတဲ့နော်ဖယားသခင်ကဘယ်သူရဲ့မထီမဲမင်ပြုတ်ခြင်းကိုမှခံမှာမဟုတ်ဘူးတဲ့အာမင်အဲ့တော့ကျမတို့ဖယားကိုပုံကန်နေပြီးတော့ဖယားနဲ့အတူသွားလို့မရဒါဆိုရင်အေးနောက်ကဘလို့တက်တာမျိုးရှိလဲအေးနောက်ကဖယားနှစ်သက်တဲ့အရာကိုပဲအမြဲတမ်းမှရွေးချယ်ပြီးလုပ်တက်တဲ့အသက်တာရှိတယ်ဆိုတာတွေ့ရတယ်အာမင်သူဟာအပိုလုပ်တယ်သူတာမန်မဲအသက်မရှင်ဘူးတာမန်ကိုစိတ်ကြိုက်ကိုလုပ်နေတဲ့သူမျိုးမဟုတ်ဘူးဖယားခင်ပါနှစ်သက်လေအဲ့ဒါကိုပဲရွေးချယ်ပြီးသူတို့ဖိုးခါရှိရင်လည်းအဖိုးခါပေးပြီးတော့သွာလာနေတဲ့သူမျိုးဖြစ်တယ်အာမင်အဲ့တော့လူတယောက်နဲ့အတူတူသွားတယ်ဆိုတာကသူ့နဲ့တူခင်မင်မို့လို့လေရင်းနှီးဖို့ရန်အတွက်လို့တယ်ရင်းနှီးဖို့ဆိုတာကအမြဲတမ်းမှအဖို့ခရှိရင်းနှီးဖို့ဆိုတာကတယောက်နဲ့တယောက်မတွေ့ပဲစကားတော့မှမပြောစိတ်လည်းမဝင်စားတယောက်နဲ့တယောက်အတူရှိချင်တဲ့စိတ်လည်းမရှိအဲ့လိုမျိုးစိတ်မျိုးရှိတဲ့လူနဲ့တော့ဘလို့မှရင်းနှီးလို့မရဟုတ်လားမဟုတ်ဘူးလားတင်းနဲ့ရင်းနှီးတဲ့သူတွေကဘလို့လူတွေလဲတင်းကိုစိတ်ဝင်စားတဲ့သူတွေလေတင်းကိုဂယုစိုက်တဲ့သူတွေလေတင်းကိုဂယုမစိုက်တဲ့သူနဲ့တင်းဘလို့မှမရင်းနှီးချင်တင်းလိုပဲဖယားသခင်ကိုဂယုမစိုက်တဲ့သူနဲ့ဖယားသခင်နဲ့မရင်းနှီးချင်ပါအဲတော့အချို့ကအာသမီးစားဖြစ်ခါစားမှာဆိုလို့ရှင်တော့တယောက်နဲ့တယောက် text message တွေပို့လိုက်တာနော်အမလီသူများဘာပြန်ပို့မလဲမအားရင်တော့ဖုန်းကိုမချနော်တခါတည်းချိန်လုံးပြန်ပြန်ပြီးတော့ကြည်ရတာဟုတ်လားဘာကြောင့်မလို့လဲသူများဘာပို့လာမလဲအကြောင်းပြချက်မရှိဘူး message ရှိမပြန်မိဘူးဆိုတာအကြောင်းပြချက်မရှိဘာကြောင့်မို့လို့လဲရင်းနှီးခြင်းလို့တယောက်နဲ့တယောက်သိခြင်းလို့ရင်းနှီးခြင်းလို့အဲဒါပေမဲ့တယောက်နဲ့တယောက်သဘောမကျတော့တဲ့အချိန်ကျတော့အကြောင်းပြချက်တွေကများလာစာပို့လို့ရှိရင်၃ရက်နေလောက်မှပြန်လာအားနေစဉ်းစားဟေးနေဘာဖြစ်လို့ငါစာပို့တာမပြန်လာလဲအော်ငါဖုန်းဘက်ထရီသွင်းထားလို့ဟမ်၃ရက်စလုံးဖုန်းဘက်ထရီသွင်းထားတယ်နင်ကစားပို့တာဘာဖြစ်လို့မပြန်လာလဲအေးငါမအားလို့မိသွားတယ်မအားတာတွေဖုန်းဘက်ထရီသွင်းတာတွေဖုန်းပျောက်သွားတာတွေဖုန်းကွဲသွားတာတွေရေကန်ထဲပြုတ်ကျသွားတာတွေစတဲ့အကြောင်းပြချက်တွေအများကြီးပေါ်လာရင်းနှီးဖို့ရန်အတွက်ဆန္ဒမရှိတော့တဲ့အခါမှာအကြောင်းပြချက်တွေကရှေ့မှာနေရာယူလာတာဖြစ်တယ်အေးနောက်ကဖယားနဲ့ရင်းနှီးဖို့ရန်အတွက်သူ့မှာအကြောင်းပြချက်မရှိသူအမြဲတမ်းအားအောင်လုပ်တယ်ဖယားသခင်ရဲ့အတန်ကိုသူကြားနိုင်တဲ့နေရာမှာအမြဲတမ်းနေဖို့ရဆုံးဖြတ်တယ်။ဖယားသခင်အတန်ကိုကိုရောမအားလို့ဆိုတာမျိုးသူ့ဘဝမှာမရှိဘူး။ဒီနေ့ကျမတို့အသက်တာမှာရောဖယားသခင်နဲ့ယဉ်နေဖို့ရအတွက်ဖိုးခပေးခြင်းနဲ့ဆန္ဒရှိပြီလား။အပေါ်လို့ဖို့ရအတွက်ဆန္ဒရှိလား။ဖယားသခင်နဲ့အချင်းယူဖို့ရတဲ့အဲ့ချင်းအချို့ကိုပေးဖို့ရအတွက်ကောဆန္ဒရှိလား။အချို့ကပြောတယ်ကျွန်တော်ဖယားနဲ့အချင်းယူဖို့အတွက်အချင်းမရှိဘူး။စူတောင်းဖို့ရအတွက်အချင်းမရှိဘူး။
ကျန်းစာဖတ်ဖို့ရတဲ့အချိန်မရှိကျမစဉ်းစားသူ24နာရီလုံးလုံးများအလုပ်လုပ်နေရလို့လားစိတ်ချပါကဘာမှ24နာရီလုံးလုံးတဲ့လူမရှိပါဘူးလူတိုင်းကအဲ့ချိန်နဲ့စားချိန်တော့တို့အမြဲတမ်းဖယ်ထားကြပါတယ်အာမင်ဒါမဲ့သင်ဖယားနဲ့အချိန်ယူဖို့ရတဲ့အချိန်မရှိဘူးဆိုတဲ့အဲ့ချိန်အနေငယ်လောက်ရှော့ပြီးအိပ်ပါလားဟာမတရားလိုက်တာနော်ကျွန်တော်တို့လူဆိုတာအေးဝမယ်အမေမိတ်ဆွေသင်အေးရေတော့အယံဝပြီဖယားနဲ့ဆက်သွဲ့ပြဲဝိညာဉ်ရခန်းချောင်းနေဘာအဓိပ္ပာယ်ရှိမှလဲအာမင်တဲ့အဲ့ချိန်နဲ့ငယ်ရှော့အိပ်လိုက်ပါတဲ့စားချိန်ချို့ဖယ်လိုက်ပါဒီနေ့မှချို့ရရထမင်းဆိုင်တနားရီလောက်ကြာနိုင်ဝက်လောက်ပဲကြာအောင်စားပါအစာရှောင်တဲ့လည်းရှောင်လိုက်ပါအာမင်အဲ့တကယ်ဖယားနဲ့ယဉ်နေခြင်းအပူတော့ကျမတို့လုပ်ဖို့ရန်အတွက်လိုတယ် you got to do extra you got to do a little bit more တပ်ပြီးတော့ကျမတို့စောင်းပြီးတော့လုပ်ဖို့ရန်အတွက်လိုအပ်တယ်အာမင်အကြောင်းပြချက်တွေပေးနေတယ်ဆိုတာကကျမတို့တကယ်ဖယားနဲ့ယဉ်နေခြင်းနဲ့စိတ်မရှိလို့ပါအာမင်အဲ့တော့ဖယားသခင်ကကျမတို့ကိုချစ်တယ်ဖယားကကျမတို့ကိုစိတ်ဝင်စားတယ်အေးပြင်ကျမတို့ကသူ့ကိုတကယ်ပဲစိတ်ဝင်စားသလားဆိုတော့ဘုရားခင်စစ်နေဘုရားခင်အကြောင်းပြချက်တွေကိုလက်ခံမဲ့ဘုရားခင်မဟုတ်ဘာဖြစ်လို့လဲဘုရားခင်သိတယ်တကယ်ရင်းနှီးခြင်းအကြောင်းပြချက်မရှိတော့ဘူးဖြစ်တယ်ဘုရားနဲ့ရင်းနှီးခြင်းနဲ့ဆိုရင်ကျမတို့ရဲ့အကြောင်းပြချက်တွေကိုဖယ်ဖို့ရန်အတွက်လိုတယ်ဟာလေလုယာအာမင်ကျမတို့ကျမ်းစာထဲမှာနောက်ဆက်တရဘုရားခင်ကနှစ်သက်သဘောကြတယ်လို့တတ်မှတ်ချင်းခံရတဲ့နောက်ထပ်လူတယောက်ကြောင်းကြည့်ရ Noe Noe ဟာကဘာတစ်ခုလုံးဖယားသခင်ကိုပုံကန်နေတဲ့အချိန်မှာတယောက်တည်းဖယားဘက်မှာမတည့်ရတဲ့သူဖြစ်လာတယ်။ဒါနဲ့ तू ကလူတွေကိုတရားဟောတယ်ဖြောင်းမှတ်ချင်းနဲ့ဆိုင်တဲ့တရားဟောတယ်။နောင်တရပါမင်းတို့ရဲ့အစ်တတွေကိုနောင်တရပြီးဖယားဘက်ကိုပြန်လှည့်လာပါ။ဒါဆိုရင်ဖယားကမင်းတို့ကိုကယ်တင်လိမ့်မယ်။ဒါပေမဲ့ Noe ဘလောက်ပဲတရားဟောဟောဘယ်သူကမှလက်မခံ Noe ကတရားဟောတာနဲ့မထင်ရှားသူတရားဟောလို့လူတွေမပြောင်းလေဒါပေမဲ့ဘုရားသခင်ကသူ့ကိုဘာလို့ခိုင်းလဲဆိုတော့ Noe မင်းကငါလုတ်ခိုင်းစရာရှိတယ်တရားဟောတာရက်လိုက်တော့အခုမင်းလုံးရမယ်အလုတ်ကသင်မောဆောက်ရမယ် Noe ရဲ့တကားမှသင်မောမဆောက်ဘူး Noe ရဲ့လက်သမားလည်းမဟုတ်အဲ့ဒီပြင်သင်မောဆိုတာကတကားမှကဘာမှမရှိသေးတဲ့ပစ္စည်းတစ်ခုဖြစ်တယ်။အဲ့ဒီအပြင်မိုးရွာမယ်လို့ဖခင်ကပြောတယ်။ကဘာမှမိုးလည်းတကားမှမရွာဘူး။နောဤမလုတ်တော့ဒါပေမဲ့ဖခင်ကသူ့ကိုပို့လို့ဖို့ရန်အတွက်ပြောတယ်။သူ့ရဲ့တာမန်အလုတ်ချင်းထပ်ပို့ပြီးတော့သင်မောစာဖို့တဲ့သူအချင်းယူရတယ်။သူ့တာမန်လုံးနိုင်တာထပ်ပို့ပြီးတော့လေ့လာပြီးတော့သင်မောကိုသူစောက်ရတယ်။တာမန်ပစ္စည်းတွေနဲ့ပဲသူအသုံးပြုရတာမဟုတ်ဘူးဘုရားတကယ်အသုံးပြုခိုင်းတဲ့ဂေါ်ဖရာသားတို့ထင်းရှူသားတို့စားတဲ့ပစ္စည်းတွေလည်းသူဝေးလာခေါင်းပါတဲ့နေရာကနေသွားရှာရတယ်ခက်ခဲတယ်နော်ရီတပူအရန်ခက်ခဲတယ်ဒါမဲ့နော်ရီကဘုရားတကယ်လုတ်ခိုင်းနေဆိုရင်ငါလုံးမယ်ဘုရားလုတ်ခိုင်းတဲ့အခါမှာလွယ်မှာတော့မဟုတ်ဘူးမိတ်ဆွေကျွန်မပြောပြခြင်းနဲ့အချို့လူတွေဘုရားခိုင်းတာလွယ်လွယ်လေးတွေပဲဖြစ်လိမ့်မယ်လို့ထင်နေတဲ့သူတွေဟုတ်တယ်ဘုရားတကယ်အစပိုင်းမှာတော့လွယ်တဲ့အရာကိုသင်ခိုင်းတယ်ဒါပေမဲ့တဖြည်းဖြည်းပိုခတ်လာမယ်တဖြည်းဖြည်းပိုခတ်လာမယ်ဘာကြောင့်မလို့လဲဆိုတော့ဘုရားတကယ်သင်တဲ့အတူခက်ခဲတဲ့အရာတွေကိုမြေကြီးမှာလှုပ်ချင်လို့ဖြစ်တယ်ဘယ်သူမှမလှုပ်ဖူးသေးတဲ့အရာတွေကိုဘုရားတကယ်လှုပ်ချင်လို့ဖြစ်တယ် hallelujah အာမင်အဲ့တော့နောရဲ့အတွက်တခက်ခဲတယ်ဒါပေမဲ့နောရဲ့လေဘုရားစကားကိုနားထောင်ပြီးတော့သူ့အပူလှုပ်တယ်ထပ်ပြီးတော့သူလှုပ်တယ်ဒါကြောင့်မလို့နော်ကြီးကကဘာမှသူတရားဟောတာနဲ့မထင်ရှားပေမဲ့ကဘာမှဖျားခင်စောက်ခိုင်းတဲ့သင်မောကိုစောက်ခဲတဲ့သူဆိုပြီးတော့ထင်ရှားလာအာမင်အချို့သောသူတွေလည်းဖျားလုတ်ခိုင်းတာကိုလုတ်ခဲတဲ့သူဆိုပြီးတော့ထင်ရှားလာလိမ့်မယ်သင်ရဲ့တာမန်စကေဂျူးတွေထပ်ပို့ပြီးတော့ဖျားခိုင်းလိုက်ရင်လုတ်ပါမယ်လို့စက္ကမရမယ်အချို့ကကိုရောကျွန်တော်ရဲ့စကေဂျူးကပြည့်နေပြီကိုရောခိုင်းတာလုတ်ဖို့အချိန်မရှိဘူးနောက်ငါးနှစ်လောက်နေမှကျွန်တော်ဆက်ကပ်မယ်နော်ဘုရားခင်အဲ့လိုမျိုးလူမလို့ချင်းတင်းရဲ့တာမန်စကေဂျူးကဘလောက်ပဲပြည့်ပြည့်တာမန်အချိန်နေတဲ့မှာမလို့တာတွေဖယ်ထုတ်လိုက်ပါအာမင်တင်းအတွက်အရေးမကြီးတဲ့အရာတွေဘုရားမခိုင်းတဲ့အရာတွေကိုတင်းရဲ့စကေဂျူးတွေကနေဖယ်ထုတ်လိုက်ပါဘုရားသခင်လှုပ်စေခြင်းတဲ့အရာတွေကိုထည့်သွင်းပြီးတော့အလုပ်လုပ်ဖို့ရန်တော့လိုပြီးဖြစ်တယ်အာမင်တင်းတို့ဖိုးခါရှိကောင်းရှိမယ်အချိန်နေပေးဆက်ရတာဖြစ်ကောင်းဖြစ်လိမ့်မယ်
ဒါပေမဲ့သင်လို့ပါအဲ့ဒါကသင်ကိုဖယားကမြေကြီးမှာထားတဲ့အကြောင်းကိုထင်ရှားစေတဲ့အရာဖြစ်လာလိမ့်မယ်။မွင့်သင်မြေကြီးကိုလာတယ်ပြန်ပြန်ထွက်သွားတယ်ဘယ်သူမှလည်းမသိလိုက်ဘူးဖယားကခိုင်းတဲ့အရာလည်းဘာမှမပြီးမြောက်သွားဘူးဆိုဘယ်လိုဒီဝမ်းနေစရာကောင်းလဲ။အာမင်။အဲ့ဒီမှာနှောရဲ့သင်မောဆောက်တယ်။ဒါပေမဲ့ဖယားကပြောတယ်နှောေး။ Okay မင်းကခိုင်းတာလုပ်ပြီးပြီ။ဒါပေမဲ့ဒီမှာပဲငါမရငါမင်းကိုထပ်ပြီးတော့တောင်းဆိုမယ်။ဖယားကသူ့ဘာလို့ခိုင်းလဲဆိုတော့သင်မောတွေကိုထဲ့ဖို့ရန်အတွက်ထရိဆန်ကိုဖန်ခိုင်းထရိဆန်အမျိုးသားမြေကြီးမှာရှိရှိတဲ့မြတ်ထရိဆန်နေအားလုံးကိုတင်မောတဲ့ကိုထဲ့ခိုင်းတယ်ဝေါမင်းစတလွယ်တဲ့ကိစ္စမဟုတ်ဘူး तू ကအမဲလိုက်မုတ်ဆိုးမှမဟုတ်တာဖယားသခင်ရဲ့တောင်းဆိုမှုမှတ်ထားပါမိတ်ဆွေဖယားသခင်တင်ကိုတောင်းဆိုတဲ့အခါမှာကျွန်တော်လှုပ်ဖူးတယ်မလှုပ်ဖူးဘူးဆိုတဲ့အရာနဲ့ပတ်သက်ပြီးတောင်းဆိုမှာမဟုတ်ဘူးဖယားတောင်းဆိုရင်လှုပ်ဖို့ပဲဆန္ဒရှိပါဖယားတောင်းဆိုရဲဆိုတောင်းဆိုရဲပဲအာမင်ပြီးတော့မိတ်ဆွေဖယားသခင်ကတဆင့်တောင်းဆိုပြီးတော့နောက်တဆင့်ထပ်ပြီးတောင်းဆိုလိုက်မယ်။သင်ဖယားတောင်းဆိုတဲ့တဆင့်ကိုလုပ်ပြီးသွားပြီဆိုရင်ဝါငါဘောမှာငါဖယားတောင်းဆိုတာလုပ်ပြီးသွားငါထပ်ပြီးလုပ်စရာမလိုတော့ဘူးလို့စိတ်ကူးမရင်ပါနဲ့။ဖယားသခင်က तू တောင်းဆိုတာကိုလုပ်တဲ့သူကိုအမြဲတမ်းထပ်မှန်ပြီးတော့တောင်းဆိုလေးရှိရ။ကျမရဲ့ဘဝမှာဖယားသခင်ကျမကိုတောင်းဆိုတဲ့အရာတွေအများကြီးရှိခဲ့တယ်။သူများကိုဖယားခင်အဲ့လိုလုပ်ဖို့တော့မတောင်းဆိုပါဘူး။ဒါပေမဲ့ကျမတို့ဖယားခင်တောင်းဆိုရယ်။ကျမတို့ဖယားခင်အဲ့ဒီအဖိုးခါတွေပေးဖို့ရန်အတွက်တောင်းဆိုရယ်။ကျမစဉ်းစားတယ်။ဘာဖြစ်လို့လဲ။သူများကြီးကြတော့ခွင့်မလွတ်ပဲနေလို့ရတယ်။ကျမတို့ကြဖယားခင်မချီနှောင်ခိုင်းဘူးသူ့မှာ။သူများကြီးကြစိတ်ဆိုးလို့ရတယ်။ကျမတို့ကြဖယားခင်စိတ်မဆိုးခိုင်း။ကျမတို့သူများကိုဒေါသထွက်စိတ်ဆိုးတဲ့အခါတန်ရှင်သောဝိညာဉ်တော်ကကျမရဲ့အထေးထဲမှာလာပြီးတော့"အိုးကျမရဲ့အထေးမှာမနေနိုင်လောက်အောင်"လာပြီးစကားပြောတယ်။မားတယ်ဆိုတဲ့အကြောင်းသူများတွေကြတော့နေခြင်းသလိုနေလို့ရတယ်ကျမကြတော့နေ့တိုင်းမှာစူတောင်းဖို့ရန်အတွက်ဖခင်တောင်းဆိုတယ်နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ဖို့တောင်းဆိုတယ်သူများတွေအားတဲ့အချိန်တွေအများကြီးရှိရဲ့ဒါပေမဲ့ကျမမှာဖခင်ရဲ့လုပ်ငန်းနဲ့ဖခင်ရဲ့အချိန်ယူခြင်းနဲ့ဖခင်ခိုင်းထားတဲ့တာဝန်တွေကိုလှုပ်ဆောင်ခြင်းနဲ့တွာလာရတယ်ဖခင်ပို့ပြီးတော့တောင်းဆိုတယ်ဘာဖြစ်လို့လဲသိလားမိတ်ဆွေဖခင်ကသူတောင်းဆိုတာကိုလိုက်လျောတဲ့သူကိုပဲထပ်ပြီးတော့တောင်းဆိုတာဖြစ်တယ်ဖယားခင်တောင်းဆိုတဲ့အရာမလိုက်လျောတဲ့သူကိုဖယားခင်ထပ်ပြီးတော့တောင်းဆိုမှာမဟုတ်စဉ်းစားကြည့်ပါတေးသေးလေးတောင်းဆိုတာတောင်းမှမလုပ်တဲ့လူကိုကြီးကြီးမားမားတောင်းဆိုရင်လည်းလုံးမှမဟုတ်ဘူးဆိုတာဖယားသိပြီးသားပဲတောင်းဆိုလို့မရတဲ့သူတွေဖယားကတောင်းဆိုမနေတော့အဲ့ဒီသူတွေကဖယားရဲ့ဆင်ရင်မှမရှိအဲ့လိုပြောရင်ချွတ်စိတ်နာအောင်မဟုတ်တယ်တကယ်ပါအချို့တွေဖယားခင်ဘာမှမတောင်းဆိုတော့ဘူးဆိုသိတ်မပြောပါနဲ့ဖယားခင်တင့်ကိုစိတ်ဝင်စားတော့ဦးဖြစ်တယ်ကျမတို့လည်းပဲလူချို့တွေကိုတောင်းဆိုတယ်ဆိုတာကသူနဲ့ပတ်သက်ပြီးတော့အနာဂတ်နဲ့ပတ်သက်တဲ့စိတ်ဝင်စားမှုရှိနေတယ်လို့ယူပါယုံရှိနေတယ်လို့အဲဘာမှစိတ်ဝင်စားတော့ဘူးတောင်းဆိုမှုမရှိတော့ဘူးဆိုတာသူနဲ့ပတ်သက်စိတ်ဝင်စားတော့လို့ဖြစ်တယ်အနာဂတ်မှာသူနဲ့အတူလက်တွဲပြီးလုပ်ဖို့ဘာမှမရှိတော့လို့ဖယားသခင်နဲ့ဒီလိုပဲအချို့သောသူတွေကိုဖယားသခင်ကတောင်းဆိုတယ်ဘာဖြစ်လို့လဲဖယားသခင်သူနဲ့အတူတူလုပ်ချင်တဲ့အရာတွေအများကြီးရှိနေသေးလို့ဖြစ်တယ်ဒီဖယားခင်တင်မဘာတွေတောင်းဆိုတာရှိတယ်။နောယေကိုဖယားခင်တင်မဆောက်ဖို့တောင်းဆိုတယ်။အဲ့ဒါကသူနဲ့သူ့ရဲ့မိသားစုလုံခြုံမှုရန်အတွက်။အဲ့ဒီပြင်ဖယားခင်ကနောယေနဲ့အတူတူအနာဂတ်လှပတဲ့ကဘာကြီးကိုဖန်တီးဖို့ရန်အတွက်အိုင်ဒီယာရှိတဲ့အတွက်နောယေကိုတောင်းဆိုတယ်။တော့ပါတရိစံတွေကိုဒီတင်မတွေကိုထဲ့ပါမင်းကမြေကြီးမှာဒီတိုင်းပဲမင်းနဲ့မင်းရဲ့မိသားစုပဲရှိတာမျိုးကမဖြစ်စေချင်ဘူးအနာဂတ်မှာတရိတ်ဆန်နေနဲ့နော်တကယ်လိုအပ်တဲ့အရာတွေအားလုံးပြည့်စုံတဲ့ကဘာကြီးထဲမှာမင်းကနေထိုင်စေချင်တယ်အာမင်ဖခင်ကသင်နဲ့ပတ်သက်တဲ့အနာဂတ်ပလန်တွေရှိနေတဲ့အတွက်ကြောင့်သင်ကိုတောင်းဆိုတာဖြစ်တာအာမင်ဟာလေလုယာအဖေတောင်းဆိုတဲ့အရာကိုပေးဖခင်ကထပ်ပြီးတော့တောင်းဆိုလိုက်မယ်ဟာကိုရောကိုရောကျွန်တော်ကြီးပဲတောင်းဆိုနေတာပဲအဲ့လိုမျိုးမမြင်ပါနဲ့ဖယားတကယ်ကိုရောကျွန်တော်ကိုပဲတောင်းဆိုနေတာကျွန်တော်ကိုတကယ်စိတ်ဝင်စားလို့ပါလားကိုရောကျွန်တော်နဲ့ပတ်သက်တဲ့အနာဂတ်အကြံစီတွေအများကြီးရှိနေသေးလို့ပါလားကိုရောကျွန်တော်နဲ့အတူတူလှုပ်ချင်တဲ့အရာတွေအများကြီးရှိနေသေးလို့ပါလားဆိုတာမြင်ပါအာမင်နော်ယောဖယားတကယ်ပြောတယ်โอเคဒီ3ဇန်ကိုဖမ်းပြီးတဲ့အခါမှာမင်းတို့မိသားစုအားလုံးကိုလည်းခေါ်သွားပါတင်မောဘော်ကိုတင်မောဘော်မှာမင်းတို့အားလုံးနေရမယ်ဟာကူရောကျွန်တော်တို့မှာအိမ်ရှိတယ်လေကျွန်တော်တို့မှာပစ္စည်းတွေရှိရလေကျွန်တော်တို့မှာအတိုင်းဝိုင်းရှိရလေကျွန်တော်တို့မှာပတ်ဝန်းကျင်ဆိုရှိရလေအဲ့ဒါတွေအလုံးစွန့်ခွာပြီးတော့ခရီးသွားရမယ်ဟုတ်လားဘုရားခင်ပြောတယ်ဟုတ်တယ်ဘုရားခင်တောင်းဆိုတဲ့နောက်တစ်ခုကတော့ဗာလေသင်မောပေါ်မှာနေဖို့ရန်အတွက်
။အခါလေးမှာဘုရားခင်အသင်ကိုတနေခြင်းနဲ့နေရာမှာမနေခိုင်းဘူး။ဘုရားခိုင်းတဲ့နေရာဆိုတာရှိတယ်။ဘုရားခင်နေစေခြင်းနဲ့နေရာဆိုတာရှိတယ်။အဲ့ဒီတောင်းဆိုတဲ့အရာကသင်နားလေမှာတော့မဟုတ်ဘူး။ဘုရားခင်တောင်းဆိုခါစားအချိန်မှာတော့သင်နားလေမှာမဟုတ်ဘူး။ဒါပေမဲ့အဲ့ဒီနေရာကသင်တို့လုံခြုံဖို့ရတဲ့နေရာဖြစ်လာတယ်။ No ဤအတွက်သင်မောကလုံခြုံတဲ့နေရာဖြစ်လာတယ်။အာမင်ဒီနေ့ကျွန်မဆုတောင်းပေးတယ်မိတ်ဆွေသင်လုံခြုံတဲ့သင်မောပေါ်ဘုရားခင်ခေါ်တဲ့နေရာမှာနေထိုင်တဲ့သူဖြစ်လာပါစေ။ Hallelujah Hallelujah အာမင်ဘုရားခင်သင်တို့တောင်းဆိုတာဘုရားခင်သင်တို့စိတ်ဝင်စားလို့ဖြစ်တယ်။ပြီးတော့မှတ်ထားပါမိတ်ဆွေဘုရားခင်ကျွန်မတို့ကိုသေးသေးလေးတောင်းဆိုမှုတွေမှာလည်းလိုက်နာစေခြင်းတို့ကြီးမားတဲ့တောင်းဆိုမှုတွေမှာလည်းလိုက်နာစေခြင်းတိုင်းကျွန်မတို့ဟာငါ့ဘုရားခင်ကြီးကြီးမားမားတောင်းဆိုမှပဲငါလုံမယ်လို့စဉ်းစားတယ်။အမေမိတ်ဆွေဘုရားခင်အသင်ကြီးကြီးမားမားမတောင်းဆိုခင်မှာအရင်သေးသေးလေးတွေတောင်းဆိုတဲ့အရာရှိလိမ့်မယ်။အဲ့ဒီသေးသေးလေးတွေကိုအရင်လုပ်ပါ။ကျွန်မတို့သေးငယ်တဲ့အရာပဲဖြစ်ဖြစ်ကြီးမားတဲ့အရာပဲဖြစ်ဘုရားရှိမှာတော့အတူတူပဲ။အဲ့ဒီတောင်းဆိုမှုတွေအားလုံးကဘုရားသခင်အတွက်ညီတူညီမျှအရေးကြီးတယ်။ကြီးမားတဲ့အရာတင်လို့ဖို့လိုအပ်တယ်လို့သေးငယ်တဲ့အရာတွေလည်းတင်လို့ဖို့လိုအပ်တယ်။တိတိလေးတောင်မလုပ်တဲ့လူဘုရားခင်ကြီးကြီးမားမားထပ်ပြီးတော့တောင်းဆိုမှာမဟုတ်။အာမင်။အဲ့တော့တိတိလေးတွေမှာခရေကဘုရားရဲ့တောင်းဆိုမှုလိုက်ပါ။ဘုရားနဲ့အချိန်ယူဖို့ရန်အတွက်ဘုရားတောင်းဆိုတာတွေလှုပ်ဆောင်ပါ။ဘုရားနှစ်သက်တဲ့နော်လူတွေနဲ့ပေါင်းဖော်ဖို့ဘုရားတောင်းဆိုတာတွေကိုလုပ်ပါ။ဘုရားမနှစ်သက်တဲ့အရာတွေကိုမလုပ်ဖို့ဒီနေ့ဆုံးဖြတ်ထားပါ။ဒီတောင်းဆိုမှုတွေအားလုံးကတင့်ကိုဘုရားသခင်ဆက်လက်ပြီးတောင်းဆိုအုံးမလားမတောင်းဆိုတော့ဘူးလားဆိုတဲ့အရာကိုအဆုံးဖြတ်ပေးမှာဖြစ်တယ်။အာမင်။နောက်တစ်ခုကျွန်တော်တို့နောက်တစ်ယောက်ကိုကြည့်အောင်အာဗြဟံ။အာဗြဟံကဘုရားသခင်သူ့ကိုတည့်ရက်မှာခေါ်လာတယ်။အာဗြဟံကလူမျိုးကြီးဖြစ်စေမယ်။ဘယ်အဖြစ်လူမျိုးတကာဟာကောင်းကြီးရမယ်။မင်းကိုကောင်းကြီးပေးတဲ့သူကိုငါကောင်းကြီးပေးမယ်။မင်းကိုချိန်ဆတဲ့သူကိုငါချိန်ဆမယ်။ဘုရားသခင်သူ့ကိုလာပြီးတော့ကောင်းကြီးပေး။ဒါပေမဲ့အဲ့ဒီစကားမလာခင်မှာဘုရားသခင်ကိုအာဗြဟံကပိုလှုပ်ဖို့ရန်အတွက်ပြောတဲ့အရာရှိတယ်။ဘုရားသခင်သူ့ကိုဘာလှုပ်ခိုင်းလဲဆိုတော့မင်းရဲ့နေရင်ပြည်ကနေပြီးထွက်လာပါ။ Wow!Hallelujah. အမေနေရင်ပြည်တဲ့ထွက်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူး။ကိုယ့်ရဲ့အတိုင်းဝိုင်းကိုယ့်ရဲ့ကျင်လေရာကိုပိုင်ဆိုင်တဲ့အရာတွေရှိတဲ့နေရာကိုအားကိုးစရာတွေရှိတဲ့နေရာအဲ့ဒီနေရာနဲ့ထွက်လာဖို့ဆိုတာကမလွယ်ဘူး။ဒါပေမဲ့ဘုရားခင်ကသူ့ကိုတိုးပြီးစက္ကခိုင်းတယ်။အမေဒီနေ့ဘုရားခင်ချို့တော့သူတွေချို့တော့အရာတွေထားခဲ့စေခြင်းနဲ့အချို့တော့ဆက်ဆံရေးတွေဘုရားခင်ထားခဲ့စေချင်တာရှိတယ်။အချို့အပေါင်းအသင်းတွေဘုရားခင်ထားခဲ့စေချင်တာရှိတယ်။အချို့ပိုင်ဆိုင်မှုတွေဘုရားခင်ထားခဲ့စေချင်တယ်။အချို့ပိုင်ဆိုင်မှုတွေကမတန့်ရှင်းတဲ့ပိုင်ဆိုင်မှုတွေထားခဲ့ဖို့လိုတယ်။မတန့်ရှင်းတဲ့အတွေးခေါ်တွေထားခဲ့ဖို့ရန်အတွက်လိုတယ်။ထားခဲ့ဖို့ရန်အတွက်လိုအပ်တာတွေထားခဲ့ပါ။ဒါပါလေ။ပို့လို့ချင်းဖြစ်တယ်။ပို့လို့တယ်ဆိုတာကကျွန်တော်တို့အမြဲတမ်းမှကျွန်တော်တို့လုံနေတာပဲမဟုတ်ဘူး။တခါလေးမှအပိုးထားခဲ့ဖို့လည်းလိုတယ်။သူများတွေကပြောတယ်အာအဲ့လောက်ကြီးတိတန်ရှင်းစရာလိုလို့လားလိုတယ်ဘာဖြစ်လို့လဲဘုရားခင်တောင်းဆိုတယ်ပို့ပြီးတန်ရှင်းဖို့ဘုရားခင်တောင်းဆိုတယ်ဟာအဲ့လောက်ကြီးတိမယုံကြည်သူတငယ်ချင်းတွေထားခဲ့ဖို့လိုလို့လားလိုတယ်ဘာဖြစ်လို့လဲဘုရားခင်တင့်ကိုပို့အသုံးပြုခြင်းလို့သူတို့ရဲ့မကောင်းတဲ့အတွေးခေါ်တွေတင့်ကိုလွှမ်းမိုးတာဘုရားခင်မလိုခြင်းအာမင်ဘုရားခင်တင့်ကိုတန်ရှင်းစွာနဲ့သူ့အတွက်တည်တဲ့အသက်ရှင်နေသူပဲဖြစ်စေခြင်းလေ။ Hallelujah. Amen. အဲ့တော့အာဗြဟံကိုဘုရားကနောက်ကိုရပေးမယ့်ကောင်းကြီးတွေအများကြီးရှိတယ်။ဒါပေမဲ့အဲ့ဒါကိုသူလောက်ရတဲ့အရာကတိတိလေးပါ။သူနေတဲ့နေရာကနေထွက်လာဖို့ရန်အတွက်။ဒါပေမဲ့တိတိလေးလို့ပြောပေမဲ့ဒါသူ့အတွက်အပိုလောက်ရတဲ့အရာတစ်ခုဖြစ်တယ်။သင်တို့တိတိလေးပဲ။ဒါပေမဲ့ပိုလောက်ရတဲ့အရာတွေရှိလိမ့်မယ်။အဲ့ဒီအရာကသင်ကိုကြီးမားတဲ့ကောင်းကြီးမင်္ဂလာခံစားရဖို့ရန်အတွက်တကားဖွင့်ပေးတဲ့အရာတွေဖြစ်လာလိမ့်မယ်။ Hallelujah. အဲ့တော့အာဗြဟံကပါလို့လေမိမိနေရင်ပြည်တဲ့ထွက်လာ။ तू ထွက်လာတဲ့ခါမှာဘုရားသခင်ကအဲ့မှာပဲမပြီးသွားပါဘူး။ကျွန်မခုနပြောသလိုပဲဘုရားက तू တောင်းဆိုတဲ့အရာကိုလုပ်တဲ့သူကိုထပ်ပြီးတော့တောင်းဆိုတယ်။ဘုရားသခင်ဘာပြောလဲဆိုလို့ရှင်ရင်ဟုတ်ပြီ။ဘုရားသခင်ကအာဗြဟံမင်းနော်မိမနဲ့မင်းထွက်လာတယ်။သားသမီးရပြီ။အခုချိန်မှာမင်းရဲ့အိမ်မှာနေတဲ့အိမ်သူအိမ်သားအပေါင်းကိုအယေပြားလိမင်္ဂလာပေးရမယ်။အယေပြားလိမင်္ဂလာပေးရမယ်။ဒါနဲ့အာဗြဟံကဘုရားရဲ့တောင်းဆိုမှုနောက်ကိုလိုက်တယ်။ဘယ်လောက်ထိနာကျင်ရမလဲ။အယေပြားလိမင်္ဂလာဆိုတာမိဇာတိချိုးဖဲ့ခြင်းဖြစ်တယ်။နာကျင်ရတယ်။ဒါပေမဲ့နာကျင်ရပေမဲ့ဘုရားတောင်းဆိုတဲ့အရာကိုလုပ်တယ်။ Hallelujah ။တင်းရဲ့အသက်တာထဲမှာတင်းနာကျင်ရတယ်။ဒါပေမဲ့ဘုရားကတင်းကိုလုပ်ပါလို့ပြောနေတဲ့အရာတွေရှိလား။ကျွန်မပြောမယ်ကျမတို့ရဲ့ဇာတိနာကျင်ရတဲ့တော်တော်များများကျမတို့ရဲ့ဝိညာဉ်အတွက်ကောင်းတဲ့အရာတွေရှိတယ်။
ဝိညာဉ်ကပဲထာဝရတည်ငြိမ်းမှာဝိညာဉ်ကပဲတည်လို့ရှိရင်လည်းမပြီးသွားပဲနဲ့ဆက်လက်ရှင်သန်မဲ့အရာဒီဝိညာဉ်တို့ကောင်းမဲ့အရာတွေကိုကျမတို့ကဇာတိနာကျင်ရပေမဲ့လည်းလုပ်ဖို့ရန်အတွက်လိုတယ်အမေအကျိုးလူတွေအခုခံစားချက်အတွက်အခုကောင်းမှုရန်အတွက်လောက်ပဲစဉ်းစားပြီးအသက်ရှင်ဒါမိုက်မဲတယ်ဘာကြောင့်မလဲသူတို့ကဒါခဏတာပျော်ရွှင်ဖို့ရန်အတွက်ပဲလုပ်တာဒါပေမဲ့ယေရှုထာဝရအောင်မြင်ဆိုးဆန်ဖို့ရန်အတွက်ကပို့ပြီးတော့အရေးကြီးတယ်မဟုတ်ဘူးလားအာမင်ယေရှုထာဝရအောင်မြင်ဆိုးဆန်နိုင်ဖို့ရန်အတွက်အခုခဏတာနာကျင်ရတဲ့အရာတွေကိုလုပ်တတ်ဖို့ရန်အတွက်လိုအပ်တယ်အဲ့တော့အာဗရန်ပြောโอเคကျွန်တော်နဲ့ကျွန်တော်ရဲ့အိမ်သူအိမ်သားပေါင်းကအရေးပြားလိချင်းမင်္ဂလာကိုခံရမယ်ဆိုပြီးတရက်ထဲမှာအားလုံးကအရေးပြားလိကဘောကျန်ခန်းကြီး16အငယ်23မှာကျမတို့တွေ့မြင်ရတယ်အာမင်အဲ့တော့အဲ့ဒီမှာတော့ဖျားတခင်ရဲ့ဗရိညင်ဖွဲ့ခြင်းကိုသူတို့ကခံရပြီးတော့ဖျားသခင်ကအာဗြဟံနဲ့ဗရိညင်ဖွဲ့အမှတ်ထားပါဗရိညင်တိုင်းမှာနာကျင်ခြင်းဆိုရှိရဗရိညင်တိုင်းမှာကျမတို့ဘက်ကနေစွန့်လွတ်ရတဲ့အရာဆိုရှိရဗရိညင်တိုင်းမှာကျမတို့ဘက်ကနေထားခဲ့ရတဲ့အရာရှိရ something has to leave from your life သင်ဘဝတည်းတာနဲ့ဒီစုံတစ်ခုထွက်သွားဖို့လိုတယ်ဒီစုံတစ်ခုသင်ထားခဲ့ဖို့လိုတယ်မတန့်ရှင်းတဲ့အရာဖျားနဲ့မဆိုင်တဲ့အရာတွေမယားတခင်မနစ်သက်တဲ့အရာတွေထားခဲ့ဖို့ရန်အတွက်လိုတယ်အပေါ်ထားခဲ့ပါ hallelujah ကျမတို့ဆက်ပြီးတော့မတည်သွားနဲ့ဆက်ပြီးတော့မယူသွားနဲ့အာမင်အဲဒီနောက်မှာဖျားတခင်ဆက်ပြီးတော့အာဗရန်ကိုစုံစမ်းတယ်အာဗရန်ကိုထပ်ပြီးတော့တောင်းဆိုတယ်အဲ့ဒါကတော့သူတာတူရီသောတာကိုဖျားသခင်ကိုပေးဖို့ရန်အတွက်တောင်းဆိုတယ်ဣဇက်ဆိုတာအာဗရန်ရဲ့အချစ်ဆုံးသောတာဖြစ်တယ်ဒါပေမဲ့ဖျားသခင်ကတောင်းဆိုတဲ့အခါမှာအာဗရဟံတာကိုပေးခဲ့တယ်မိတ်ဆွေမှတ်ထားပါဖျားသခင်ကအပေါ်ပေးတဲ့သူတွေကိုရှာနေတာဖြစ်တယ်ကိုယ်တို့အစင်ပြေတလောက်အရာလေးတွေကနေပဲဘုရားကိုပေးတဲ့သူမဟုတ်ပါနဲ့ကိုယ်တို့အဖို့ခရှိရင်အမေအဲ့ဒီအဖို့ခနဲ့ဘုရားကိုပေးဖို့ရန်အတွက်ဆန္ဒရှိတဲ့သူဖြစ်ပါစေအာမင်သင်ဘုရားမှာဘာမှဘုရားကိုပေးဖို့ရန်တော့မခံစားတော့ငါဘုရားတခင်ဘာမှပေးဖို့ရန်အတွက်ဆန္ဒမရှိဘူးဒါမှမဟုတ်လေဘုရားကိုပေးဖို့ရန်အတွက်ကျွန်တော်ကျွန်မမှာဘာမှပေးဖို့ရန်တော့မရှိဘူးဖခင်တခင်ကိုရောကျွန်တော်ကျမအစဉ်ပြေတဲ့လောက်ကိုပဲကိုရောယူပါစသဖြင့်အဲ့လိုမျိုးကျမတို့တွားနေလို့မရဖခင်တခင်အတွက်တစုံတစ်ခုအဖို့ခပေးပြီးတော့တွားရတဲ့သူတွေဖြစ်ရမယ်ဒါကြောင့်မို့ဒါဝိတ်ကပြောတယ်ငါဟာဖခင်တခင်ကိုရစ်ပူဇော်တဲ့အခါမှာအဖို့မပေးဘဲနဲ့ရစ်မပူဇော်လို့ဘူးဖခင်ကိုငါအဖို့ခပေးမယ်ဖခင်တခင်ကိုရစ်ပူဇော်တဲ့အခါကိုးကွယ်တဲ့အခါမှာတစုံတစ်ခုတော့ငါပို့ပြီးတော့လုပ်ရမယ်တစုံတစ်ခုထပ်လောင်းပြီးတော့ငါပေးရမယ်တစုံတစ်ခုတော့ငါအတွက်အဖို့ခပေးတဲ့အရာရှိကိုရှိရမယ်ဒီလိုကြောင့်မလို့ဒါဝိတ်ကလည်းဘုရားရဲ့နှလုံးသားနဲ့ညွညွတ်တဲ့သူတစ်ယောက်ဖြစ်လာတယ်မဟုတ်ဘူးလားအာမင်ဒါဝိတ်ကဘုရားသခင်စိတ်နှလုံးနဲ့တွေ့တဲ့သူဖြစ်လာတယ်ဘယ်သူတွေဘုရားရဲ့စိတ်နှလုံးနဲ့တွေ့လဲဘုရားခင်ဘာနှစ်သက်လဲဆိုတာအများနဲ့ရှာဖွေပြီးအဖို့ခပေးပြီးဘုရားနှစ်သက်တဲ့အရာကိုလှုပ်ဆောင်ဖို့ရန်အတွက်ပြင်းပြတဲ့စိတ်ဆန္ဒရှိတဲ့သူတွေအဲ့ဒီလှုပ်ဆောင်ဖို့ရန်အတွက်ဘလိုပင်နာကျင်ရတော့လဲဘလိုပင်ကိုယ့်ရဲ့ဇာတိနာကျင်ရတော့လဲလှုပ်ဖို့ရန်အတွက်ဆန္ဒရှိတဲ့သူတွေကိုဘုရားသခင်ကချီးမြှောက်တယ်သူ့ရဲ့နှလုံးသားနဲ့ညီညွတ်တဲ့လူတွေလို့သတ်မှတ်တယ်ဆိုတာကျမတို့တွေ့ရတယ်အာမင်ဒါဝိဒ်ကတရက်လေးကြာရောသူနေတဲ့နန်းတော်ကနေပြီးသူကြည့်ရဖရားကြီးတဲတော်သူကြည့်ရဖရားရဲ့တဲတော်ကကလကလေးနဲ့ပဲအုပ်ထားရတယ်ဘာမှခမ်းနားမှုလည်းမရှိဒီလိုသူစဉ်းစားတယ်ဖရားသခင်ကိုရောတဲ့ကျွန်တော်ဗိမာန်တော်ဆောက်ပေးခြင်းတယ်အာမင်ဖရားကြီးပြောတယ်ငါလည်းမတောင်းဆိုပါဘဲနဲ့ငါလဲငါအတွက်ဗိမာန်တော်ကိုစောက်ပေးပါလို့မပြောပါဘဲနဲ့ဘာကြောင့်မို့လို့မင်းကငါအတွက်လုပ်ပေးကြရတာလဲမင်းရဲ့အဲ့ဒီဆန္ဒကိုငါအယံသဘောကျတယ်ဒါပေမဲ့ဒါဝိတ်ကအသွေးစွန်းတဲ့လူတယောက်ဖြစ်တယ်သူကမတရားတဲ့နော်အလုပ်တွေကို तू လုပ်ခဲ့မိတဲ့အရာတွေရှိရဲ့အဲ့တော့ဘုရားကပြောတယ်မင်းရဲ့ခင်မာတော့ဗိမာန်တော်စောက်လို့မရဒါပေမဲ့မင်းရဲ့သားခင်မာတော့ဗိမာန်တော်ကိုငါစောက်ခွင့်ပေးမယ်အဲ့ဒီအပြင်မင်းနဲ့မင်းရဲ့ယာဇပလင်ကထ
ဝရကာလာထိတိုင်အောင်တည်မြဲလိမ့်မယ်။ဝေါဟာလေလုယ။တပည့်ကပါလေဖယားသခင်ကဒါဝိတ်ကိုဘယ်တော့မှယာတုမလျှော့တော့ဘူး။အမြဲတမ်းစိုးစံရတဲ့အခွင့်ကိုပေးတယ်။ဒါဝိတ်ကနေပြီးတော့ထာဝရစိုးစံတဲ့ယေရှုခရစ်တော်မွေးဖွားလာရတဲ့အခွင့်ကိုပေးတယ်။အာမင်။ဖယားသခင်ကြီးမားစွာချီးမြှောက်အသုံးပြုတဲ့သူဖြစ်လာတယ်။ထာဝရကာလာနဲ့ဆိုင်တဲ့ဗရိညာဒါဝိတ်နဲ့ဖယားသခင်ဖွဲ့တယ်။ဖယားသခင်စိတ်နှလုံးတော်နဲ့ညီညွတ်တဲ့သူဖြစ်လာ။ဘာကြောင့်မလို့လဲ။ဖယားအတွက်ပို့လို့ပေးခြင်းလို့ဖယားအတွက်လှုပ်တင်လှုပ်ထိုက်တာတော့ပဲလှုပ်ချင်တာမဟုတ်ဘူးဖယားသခင်အတွက်ပို့လို့ပေးခြင်းတာဖယားသခင်အတွက်ဆန္ဒရှိတာဖယားနဲ့ဖယားရဲ့နိုင်ငံတော်အတွက်ဆန္ဒရှိတာဖယားကိုကိုးကွယ်တဲ့နေရာအတွက်ဆန္ဒရှိတာဖယားသခင်အတွက်ဗိမာန်တော်ဆောက်ပေးခြင်းတာဟာလေလုယာအာမင်မိတ်ဆွေကျမတို့ရဲ့ဆန္ဒတွေဖယားအတွက်ဘလောက်ရှိလဲဖယားသခင်ကိုဘလောက်ထိသင်ချစ်ပြီလဲဖယားသခင်အတွက်ဖိုးခပေးဖို့ရန်အတွက်ဆန္ဒရှိပြီလားဖယားသခင်အတွက်ပို့လို့ပေးခြင်းနဲ့ဆန္ဒရှိပြီလားတမို့ကျမတို့ကဘယ်လိုမျိုးတက်တာရမလဲဘယ်လိုမျိုးအနာယူရမလဲဘယ်လိုမျိုးငါတက်တာအောင်နေရမလဲဆိုတာတော့ပဲကျမတို့တွေးနေလားကျမဆူတောင်းပေးတယ်အဲ့ဒီဘွားမှာတော့သင်မနေဖို့ရန်အတွက်အဲ့ဒီဘွားကနေသင်လွတ်မြောက်ပါစေဖယားသခင်တို့ပို့လို့ပေးခြင်းနဲ့ဘဝထဲကိုလာရအောင်ဟာလေလုယာဖယားသခင်တို့ပေါ်ပြီးတော့ပေးဆက်ခြင်းနဲ့နှလုံးသားတွေနဲ့အသက်ရှင်တဲ့သူတွေဖြစ်ရအောင်ကျမတို့ကျမ်းစာတလျှောက်လုံးကိုကြည့်တဲ့အခါမှာကဘာဦးကနေဗျာတဲ့အထိဖယားလူတွေကဖယားသခင်အတွက်ပို့လုတ်ပေးခြင်းနဲ့သူတွေဖြစ်တယ်ဖယားသခင်တောင်းဆိုလာတဲ့အခါခါတိုင်းမှာ no လို့မပြောဘဲတောင်းဆိုတာထက်ပို့လို့ပေးခြင်းတဲ့သူတွေဖြစ်တယ်ဒါကြောင့်မလို့ဖယားသခင်လည်းသူတို့ကိုတောင်းဆိုတယ်သူတို့ကိုဖယားသခင်တောင်းဆိုတဲ့အတိုင်းပဲဖယားသခင်သူတို့ကိုထပ်ပြီးတော့ချီးမြှောက်တယ်ဖယားသခင်ကသူတို့ကိုအမြင့်ဆုံးမှချီးမြှောက်တယ်ဖယားသခင်ကသူတို့ကိုသူ့ရဲ့စိတ်နှလုံးတော်နဲ့တွေ့တဲ့သူတွေလို့ကဘာကြီးကိုမိတ်ဆက်ပေးတယ်သူတို့ကိုအခြားလူနဲ့မတူစေဘူးမိတ်ဆွေသူများနဲ့တူတဲ့ဘဝထဲမှာအသက်ရှင်နေုံနဲ့ကျေနပ်မနေပါနဲ့သူများနဲ့မတူတဲ့ထူးခြားသောသူအဖြစ်ဖယားကိုယ်တိုင်သမတ်ပေးခြင်းခံရတဲ့သူဖြစ်ပါစေ။အာမင်။ဖယားသခင်ကိုယ်တိုင်ကဒီလူကတော့ငါ့ရဲ့မျက်နှာသားနဲ့ခံထိုက်တယ်။ဒီလူကတော့ငါ့ရဲ့ကောင်းကြီးနဲ့ခံထိုက်တယ်။ဒီလူကတော့ငါအတွက်ဖြစ်တယ်။ဒီလူကတော့ငါအတွက်လုံးလုံးအသက်ရှင်နေသူဖြစ်တယ်ဆိုပြီးတော့သမတ်ခြင်းခံရတဲ့သူဖြစ်ပါစေ။ကျွန်မပြောမယ်။ဖယားသခင်ကသူနှစ်သက်တဲ့သူပို့ပြီးတော့မျက်နှာသားပေးလိုက်မယ်။အဲ့ဒီသူနဲ့တာမန်ဆက်ကတ်တဲ့လူနဲ့တူမှာမဟုတ်ဘူး။အဲ့ဒီလူကိုဖခင်ကြီးမြောက်တာနဲ့ဒါမှဆက်ကတဲ့လူနဲ့တူမှာမဟုတ်ဘူးကျမတို့ဘဝမှာနောင်တတွေနဲ့အသက်ရှင်ရတဲ့သူမဖြစ်ပါစေနဲ့တကယ်ကျမတို့နေရစင်တိုင်းကိုတန်ဖိုးရှိစွာနဲ့ဖခင်အတွက်စိတ်အားကြီးခြင်းနဲ့အသက်ရှင်ရအောင်အာမင်ဖခင်သခင်အတွက်ထပ်ပြီးတော့သင်ပို့လို့ပေးလို့ရပါသေးတယ်ပို့လို့ပေးလို့ရရဲ့သားနဲ့မလုတ်ဖဲနဲ့ဒါမှနေရာလောက်မှာပဲခြေချပြီကျမတို့တော်ယုံဆိုတဲ့တော်ယုံကောင်းယုံလေးတွေနဲ့ကျေနပ်မနေပါနဲ့အဲ့ဒီနေရာသင်နေရမယ့်နေရာမဟုတ်ဘူးဘုရားခင်တင့်ကိုတာပြီးမြင့်တဲ့ရက်ကိုဆွဲခေါ်ခြင်းနဲ့အာမင်အတူတကွဆုတောင်းရအောင်ကိုရောကျွန်တော်ကျမကိုဆွဲခေါ်ပါကျွန်တော်ကျမကိုချီးမြှောက်ပါကျွန်တော်ကျမကိုရောတပိုလုပ်တဲ့သူဖြစ်ခြင်းနဲ့ကိုရောတလောင်နေတဲ့မိတော့ဖြစ်စီပါကိုရောအတွက်လုံးလုံးဘဝတစ်ခုလုံးကိုပေးဆက်ပြီးအသက်ရှင်နေသူဖြစ်စီပါအာမင်သင်ဆက်ကတ်ရဲ့ဘုရားခင်သင်ရဲ့ဆက်ကတ်ခြင်းကိုမြင်ပြီးတော့အသုံးပြုမှာဖြစ်တယ်အတူတူကဆုတောင်းရအောင်